ာသံဃာယရဏမြတ်၃ပါးဆရာသမားတို့အားတတ္တာရွတ်ကြွလက်ဆုံးမိုး၍ရှိခိုးပူဇော်ဖူးမြော်မှန်လျော့ကရောကြတဲ့ယရဏတရားပနာမကုသိုလ်ကံစေရနာပေါင်းကောင်းမှုတို့ကြောင့်မကောင်းသောအနိစ္စဘလဘေတံယမံအန္တရေခတ်သိမ့်ဆိုရင်ခတ်သိမ့်ကြောင်းကြခတ်သိမ့်ကင်းငိမ့်ကြကုန်မိတကာလသရာသီလသုတ္တစာကပညာဟိရိဥဒ္ဓပတိဟုသောသူတော်ကောင်းတရားတို့ကိုဘွားမချာကြိုးစားမယုတ်ဘွားများအားထုတ်နိုင်လွယ်ကြသည်ဖြစ်ကြပါစေ။အမ္ဗန္တေဣတရဏေနတဟဘိဉ္စသီလံဓမ္မယာစာမိလောကံကတဝါသီလံဒေတာမေပန္တေဒုတိယံပိတတိယံပိအဗန္တိသိတရဏေနသဟဘိဉ္စသီလံဓမ္မယာစာမိလောကံကတဝါသီလံဒေတာမေပန္တိယမဝဒာမိသဝရေထနမောတတ္တဗုဒ္ဓောအရဟတောသမ္မံသံဗုဒ္ဓတ္တာသရဏံဂစ္ဆာမိဓမ္မံသရဏံဂစ္ဆာမိသံဃံသရဏံဂစ္ဆာမိဒုတိယံပိဗုဒ္ဓံသရဏံဂစ္ဆာမိဒုတိယံပိဓမ္မံသရဏံဂစ္ဆာမိဒုတိယံပိသံဃံသရဏံဂစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတတိယံပိသံဃံတရဏံကိစ္ဆာမိတတိယံပိဗုဒ္ဓံတရဏံကိစ္ဆာမိတတိယံပိဓမ္မံတရဏံကိစ္ဆာမိတရဏံပိသံဃံတရဏံကိစ္ဆာမိတရဏံပိသံဃံတရဏံကိစ္ဆာမိအာဒိနာဒါနာဝိရမဏိသိက္ခာပဒံသမာဓိယာမိကာမိတုမိစ္ဆာသာရာဝိရမဏိသိက္ခာပဒံသမာဓိယာမိမုဒဝါဒဝိရမဏိသိက္ခာပဒံသမာဓိယာမိမေတ္တယမစ္စပမတ္တဌာနဝရမဏိသိက္ခာပဒံသမာဓိယာမိဣဒံမေပုညံဣဒံမေပုညံဘောဓိညာနတ္တဘောဓိညာနတ္တပစ္စယောဟောတုဘုရားတပည့်တော်တို့သည်ယနေ့ယခုလူတန်းရသောဒါနကုသိုလ်သောတိယသောသီလကုသိုလ်ဝါများရသောဘာဝနာကုသိုလ်စေတနာပေါင်းသည်တစ္ဆာလေးတံတရားမှန်ကိုထိုးထွင်း၍သိနိုင်သောဘောဓိညာဤဘောဓိညာဤရာရာရာချသောပံပေါင်းသည်ဖြစ်ပါစေသာရှင်မယဣတရဏေနတာပင်စင်ကသီလံဓမ္မတာဓုကံကတဝါအပမထေနသမ္ပါတိသတထောင382ခုပြာသူလပိကျော်ငါးရဲ့နေ့ညချမ်းကာလလိုင်မြို့နယ်
အမှတ်800ခွက်မျိုးကောင်းသားမျိုးကောင်းသမီးကောင်းသူတော်ကောင်းတို့စေရင်ချင်းပါပြုလို့အပ်သည်ပထမအကျင့်ရောက်ဓမ္မဒါနဓမ္မပူဇာတရားအလိုပေးလူအပ်သည်ဓမ္မသဘင်ပွဲရှိရာတို့တရားလူခံရာရောက်ရှိကြကြသည်မျိုးကောင်းသားမျိုးကောင်းသမီးကောင်းသူတော်ကောင်းတို့အာဓမ္မဒါနအမတဒါနအနေအားဖြင့်ပေးလူခေါ်ကြအပ်သည်မဟာကာလဥပတကာဓမ္မကထာတရားဒေသနာမဟာကာလလို့အမည်ရတဲ့တက္ကကြီးတယောက်ရဲ့အကြောင်းအရာကိုဒီနေ့ညဘုန်းကြီးတို့ပြောပြမှာဖြစ်ပါတယ်အဲ့ဒီတရားဒေသနာတို့ကိုမြန်မာမှုလေးပြုတ်ပြီးတော့ပေးထားတဲ့တရားကောင်းစဉ်ကပြေးနိုင်မှလွတ်မယ်ဗတ်တရားတဲ့လေပြေးနိုင်မှလွတ်မယ်လို့မြည်ပေးထားတဲ့ဓမ္မကထာဒေသနာဒီကနေ့ညဟောကြားမည်ဖြစ်လေသောကြောင့်တရားဟောကြားသည်မည်တရားမနာကြားသည်မည်မှာတရားပိုင်ရှင်ဖြစ်တော်မူတဲ့ဘုံတော်ကြောင့်ပါတခင်တပိညုဘုရားရှင်ကိုယ်တော်မြတ်ကြီးကိုယောသေးတော်လည်းချီးမောရှိခိုး၍ဓမ္မသဘင်စတင်ဘွညာရအောင်အလုံးပရိသတ်ပေါင်းသူတော်ကောင်းတို့ကလက်အုပ်ချီပြီးတော့ဘုရားရှင်ကိုယ်တော်မြတ်ရဲ့ကုန်းလေးကိုအာယုံပြုနေပါဘုန်းကြီးကဓမ္မသနပလင်ဌာနကနေပြီးတော့ဘုရားရှင်ကိုယ်တော်မြတ်အားရှိသူကိုယောပူဇော်အပ်တဲ့နမကာရဘုရားရှိခိုးဖြင့်ဘုရားရှိခိုးပူဇော်၍ဓမ္မသဘင်စတင်ပွညာရအောင်ဥရတိဒာနိလောကင်ညုစန္ဒီမာဓမ္မတိရကုဘဝတေတိဣမေသံတုဓမ္မရံတိဓာတုစုဓာနိဣရာနိဖယံဒီဟူသောယရဏစံယုံကြောင့်တရပံကုန်တို့ဖြာဖြာစံဆုံးတင်း၍သံဃုံပွင့်အမိယခုကကာလတမယ၌ဓမ္မတိရကုရွှေမြအယောင်းနေလာယောင်းထွေထွေလာယောင်းတို့ထက်တရေကရမကအဝိကိပ၍အလင်းသိတလားဖြာဖြာပွားနိုင်သဖြင့်ကဝါတလောမယရဏတရားသည်ဟူသောအကြောင်းဝါလည်းရှိတော်မူပါ၏ထသောလောကညူလူအကြောင်းနေနာအကြောင်းနေမြမအကြောင်းတွင်နဲ့ကဝါအကြောင်းတွင်ရှိရှိသည်များမိမိအားရာကဲ့မဲ့ခြင်းမြတ်ရှင်ဗေရမြလက်တင်သာတဲ့ကဲ့သို့ပိုင်ကြဝေဘံသဗ္ဗညုတရွှေညာတော်ဖြင့်ဧကံသိမြင်တော်မူပါ၏သာတော်စန္ဒီမာတကဝလုံးမာတာဆုံးထိန်ဆုံးဖြစ်၍စိန်တလုံးမြတော်တာလုံးခဏမဘောလာလေရင်တမြောကမန္နေလိယတိသံဝေပွင့်ပုံတွင်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဥရေတိအမိုက်ကိုပဲခွာရှောင်းအမောင်းကိုပြန်ခွင်း၍အလင်းတတကြီးကြီးနဲ့ဖိုးဝူရီတောင်းတိမ်စီမာများရောင်ကြီးတပိပိနဲ့တရေရိပ်ပေါ်ထွန်းတော်မူခဲ့လေပြီစံဒီမာလေးကျော်ကိုလဲရ၍လေးရကိုမြန်တော်မူဒီတကူမြန်နန်းနဲ့လာစံယရဏဖြစ်တော်မူပါ၏သောဘုရားရှင်ကိုယ်တော်မြတ်ကြီးဖရာတော်တွင်ဘုအပြင်ဘုအရှင်ဘုရားအဘူကံကြံတပြင်ဘုဒ္ဓရှိသူတွေကိုဘုဒ္ဓတွေထုံနေအောင်ယုတ်သိအေးမြားစေနိုင်သည့်ဧဝပိုင်ဖြစ်တော်မူသောအရှင်မြတ်ကြီးသည်ဓာတုစုရှိရှိသောပါရမီတဝဏိတသော၍မြတ်သောဝါဒနာခိုင်ကြတပြင်ဓမ္မရာအတိုင်းဖြောင်းဝန်းစွာနေကြကုန်သောဤမေသာတုရှိဘဝတရားတို့ကြောင့်အေးအများကိုယ်သာကြံ့၍နေကြကုန်သောထိုတို့များစွာတတဝါနန္ဒမန္တမြတို့ကိုဓမ္မရံတိဟိဂုံတော်ညွန်၆ဆုံးဇီဝုံတော်၆ခန္ဓာတရားတို့တည်ဟူသောမြတ်ရောင်ကြီးပန်းတို့ဖြင့်ဘဝတေတိပါ
มิไดฐามะโชเกจาติอะไตนิพพานโยนะอะมะตะมีมาฉันตาสีมองชวยมะตันยะอ๋องยะเวสันตะจีจีตะลีลีปะวะวินฤทโลลินโดมุเลวากะวะมองมะตีมะยองจีญญพุทโธภิญญอธุเจตะเยมะสงนายติชวยบงกายกุรมญาจีปะยาเมตตาผู้สาวไลเลยุสโยเยเนเมตตาปลุไลจายะอองอาลองไลสุบังสัจจาวัลลาอนันดานัยโลสงขันธิตัตตวะฤโกมาตันตังปูปังสเวเตโกสิเยเลกินมาสิวิเอตันตังยังคันเถนโนชาวกาเถนโนใหญ่มาสิสัยมาตันตังปูปังสเวเตสัยสิ้นเยเลกินมาสิสิ้นเยกงคันนิพพานะธรรมญาณไหนบาสิเอตากะพุทธะโหจะเมตตาทาพุทธะโหจะเมตตาทาวาเรตัมมาเวสัจจาวะละอนันตาไหนโลสงขันธ์ไตรนภะมาตวีตันตังปูปังสเวเตโกมาตันตังปูปังสเวเตโกสิเยเลกินมาสิโกสิเยเลกินมาสิวิเอตันตังยังคะเถนโนวิเอตันตังยังคะเถนชาวกาเถนโลใหญ่มาสิชาวกาเถนโลใหญ่มาสิสัยมาตันตังปูปังสเวเตสัยสิ้นเยเลกินมาสิสัยเยกงคันนิพพานังสัยเยกงคันนิพพานังสัมยานัยมาสิสัมยานัยมาสิเอตากะพุทธะโหจะเมตตาทาวาระตัมมาเวตัมมาเวตะวิจิยโวสันตุตกโรโกวินาตตุมาติบวันตนตรายะทุกขิติกายุโกบวะตะวิจิยโลสงโนเปอุบาโยกาอันเตเรภูสะมะปองโนติวิเวสันตุชาวล้วยเปี่ยวเกจะวาเสโกသောကောသသောကတရားတိ၎င်းရောကောသကအနာယောဂာတိ၎င်းဝိနာတတုပြောင်းပြပါစေအန္တရာယအန္တရေပေါင်းတို့သည်မာဘုံတုမကြမရောက်ကြပါစေကုန်လေသုတိသူတိတံကိုစိတ်နှဖြာကျမ်းမာချမ်းသာဝန္တာကြကုန်ပြီဖြစ်၍ဒီဃာယုကတက်ရတံကိုကြော်လန်းနိုင်ကြကုန်ပြီဘဝတုဘဝတုကောင်းစွာမသွေဖြစ်နိုင်ကြပါစေကုန်တည်မေတ္တာအတိတ္တမေတ္တာပရဏာများပြုပြီးတော့လိုင်မျိုးနဲ့ဒုက္ခ54လမ်းအမတ်ရှိရွက်မျိုးကောင်းသားမျိုးကောင်းသမီးပေါင်းတော်ကောင်းတို့ရှင်ကျင့်ပပြုလုပ်အပ်တဲ့ပရမအကျဉ်းကြီးမြောက်ဓမ္မပူဇာပွဲတပင်ကိုဘုန်းကြီးတို့ခုချိန်ကစတင်ပြီးတော့ဖွင့်ပါရဲ့လက်အုပ်ကလေးတွေအောက်ချထားရေရှည်ထိုင်နိုင်မဲ့ဣရိယာပုဂ္ဂိုလ်ပြင်ပြောင်းထိုင်လို့ဒီနေ့ညဟောမဲ့တရားပိယတရေပြေးနိုင်မှလွတ်မယ်တဲ့ဗတ္တရားပါလေ
ยีไหนมาลุ่มเลยเบกันเบียดลุ่มไปลุ่มตัวยามาลุ่มสุราวจินเนียปุ่ยลุ่มพี่ตาบ้องตัวเราเอาลุ่มธรรมะนาวีกาอยู่หัวลุ่มปัตนาวีกาธรรมะนาวีกาอยู่หัวลุ่มจินเนียปุ่ยลุ่มพ่อพี่มาพิบาร์เลยเอ้าปุ่ยลุ่มบ่หน้าชาวบ้านเด็กเห็นตาเป็นอยู่พยาเชียงกรมยาพยาเชียงกูยอดอมบุปผีดีหนอลีเซเน่งานเน่ลีเซเน่งาวากาลาบาลูดัตวาวินียะฤโกเตยาเยอัญญัยเสไตจี้ดอมูบี้ดอตัตโด60มาปรินิพพานสันเน่ตัตโดบะละเอร่อปรินิพพานมะสันเนมาโบชอกมันตะเนเบยาศีลกุรอมยากะเอคาโตวะมะยาเมโกอิญญายะตันละกันตะนันโดเมหิกิสันอัตตบังเอกาตารောตัตถกตังปริมาณปะมุขันติสาหิโนมาระปันฑนังเบิกวะยะโนมยาโอจิตาโตตังละกันฑนังโลภะโทสะโมหะกิเลสญาถุเตนเปญญောက်ตะเตนโกเตชินตัพยะอรหะหุขอมะอามะเมเตญานโนมยะโกเอญญายะตัพพิญุตะอะมียะติบอริญญะภิเววะปัญจาญะอะทิเนติมิโนมูภิเวเมยาลีลีทิสสาไขชิจาโกลีลีทิสสาไขชิจาโกปันนาสิญญะงะพะยาติโอฑุงะกังเตเจตาโรอาเมโกนิพพานตวายาจิตมณีหลွန်สวาเผาตั้นเมติลังโกเอกาโตอีมาสกังอีมากัณเณอีมาสกังอีมากัณเณขอท้าวเสียอีเนยาหุตีตาล้วยกูญุญญะรอมูแก่เลวีดงเมหิติจินตาโตติกฤษสันจิ่ญยันติ่ญยันดงเมหิติจินตาโตติကျင့်တယ်ကျင့်ရန်အမှန်လိုအပ်တရားတော်များကိုအတဗံအတားကြီးကြီးအရေးဆုံးဆုံးနောက်မဆုံးတန်အမြင့်မှန်ဖြင့်ကြိုးပမ်းအားထုတ်၍နေကြရ၏တထာဂတံသင်တို့ဆရာငါဘုရားသည်အခတာရောဤမှာစခန်းဤမှာလမ်းနဲ့ကိုထောက်ဆရာနာခိုရာကိုဣနေယဝုညွန်ပြယုံတာညွန်ပြနိုင်ရာဤပฏิမာဏံကိုနီးကိုဟာအချင်းမှကိုချင်းကြံကြိုးကိုအားထုတ်ကြကုန်လောဒါရင်တော့ဤလေသာအမိုက်မင်းဖြင့်တည်း၍လောင်မြိုက်စေတဲ့ရှိတော်သူတို့သည်မာရဗန္ဒနာဒေဝဗုဒ္ဓကိလေသာနဲ့ခန္ဓာဘွဲ့နောင်မမီးချုပ်ဆောင်ပါမောက်ခံတီဒေဇေလနဲ့တင့်တယ်ရှင်ပါဩကောင်းစွာမသွေချွဲမြောက်တော်မူကြလေကုန်ပြီတကားဣဒ္ဓတိဒီဒေသနာတော်ကဘာပြောသွားတာတော့ဆိုရင်จิตသားတို့တဲ့ငါဖရာသည်လမ်းညွန်တဲ့ပုဂ္ဂိုလ်မြတ်စွာဘုရားကဘာပုဂ္ဂိုလ်ဒီအရာလေးကိုဘုရင်တို့ပြေသာပေါင်းတော်ကောင်းတို့မှတ်ထားရမယ်။ဘုရားရှင်တော်မြတ်ဗျာကလမ်းညွန်ပုဂ္ဂိုလ်ကတင်ရှင်မဟုတ်ဘူးတဲ့။ဘုရားကတင်ရှင်လား။ဟုတ်ပါဘူးဗျာ။ဒါနဲ့လုံးရှင်နာတွေလုံးသွားရှင်နာတွေသွားနေရှင်နာတွေထိုင်ရှင်နာတိုင်းစားရှင်နာစားလုံးရှင်နာလုံးရှိမဲ့တမ်းမဲ့ဘယံပဲလုံးရှင်နာတွေလုံးပြီးရင်ငါဘုရားကတင်မယ်လို့အဲဒီလိုများစွာဘုရားကကတင်ရှင်တူအနေနဲ့လောကထဲမှာပေါ်လာတာမဟုတ်ဘူးတဲ့။ငါဆိုဗျာပွင့်တော်မူလာတာကဗေဒတည်းလမ်းပြဖို့ပဲတဲ့ဗာပြဖို့ပဲတဲ့ဒါကြောင့်ဆိုလိုက်ပါဗုဒ္ဓဆိုတာလမ်းညွန်စရာသိချမှတ်လိုက်ပါဗုဒ္ဓဆိုတာလမ်းညွန်စရာသိချမှတ်လိုက်ပါမျက်စိနဲ့လမ်းမနေတဲ့လူတရားလည်းမလူတယောက်တွေ့တော့နောက်ကြီးရဲ့ကျွန်တော်ဒုက္ခလမ်းသွားခြင်းလို့
บยานี่ตัวอาบาเมรุสุยอ๋อขมยาฮาริโลกุยฮาริเบกุชโอละฮาริน่าจาโรบาสัยด้วยเลยเอริสัยน่าจาโรเอริวิลังก์ก้าวเห็นตัวเอร่าตุกานาบอบยาโรแล้วโยเน่ปุกุเน่ด้วยเบียดาดีกูตัวเจเน่แล้วกูขยี้กูสายสายเมียเมียยาวดลามยาวหูละเอร่าแล้วโยเน่ปุกุกาเล่แล้วกูโยบยานไนมาလမ်းညွန်တဲ့ပုဂ္ဂိုလ်ကလမ်းကိုညွန်ပြနိုင်မိပဲလို့ညွန်ပြတယ်လမ်းတိုင်းမသွားပဲနဲ့ဘေးချော်ထွက်သွားရင်ဘေးသတ်တွေကိုသွားခြင်းနဲ့လမ်းကိုရောက်သလားမှန်ပါဘူးဗျာဒါကြောင့်ဘုန်းကြီးတို့မြတ်စွာဘုရားကသင်သားတို့ဘာဘုရားရှင်ကိုယ်တော်မြတ်ဒီလမ်းညွန်ကိုလမ်းကောင်းလမ်းမြတ်ကိုညွန်ပြနိုင်တဲ့ပုဂ္ဂိုလ်တဲ့မြတ်စွာဘုရားရှင်ကိုယ်တော်မြတ်ရဲ့လမ်းကဘာလို့ဆိုရင်ဘေးသတ်လိုက်ဆိုကြည်သားမှာမဲ့ခင်ရှေ့ဖြာလန္တာယကောင်းစွာညွန်ပြတာမဲ့ရှင်ရှင်းရှာလန္တာယကောင်းစွာညွန်ပြတာဣမေသောမြတ်ရှင်ကိုရမြတ်ရဲ့မဲ့ရှင်၈ပါးလံအဲ့ဒီမဲ့ရှင်၈ပါးလံကိုဘေးသတ်တဲ့အကျဉ်းချုပ်ပြီးတော့ပြောလိုက်ရင်သီလသမာဓိပညာတဲ့ဗာရလေရှိပါများတယ်ဗျာအတင်းဆုံးလေးပြောပါဆိုရင်သီလရဲ့သမာဓိရဲ့ပညာရဲ့သုံးမျိုးပဲရတယ်ဘယ်နှမျိုးရလဲဟုတ်ပါဘူးဗျာဟိုဝိဓုပိဒါကြားဖို့မယ်ပိဋကသုံးပုံပိဋကသုံးပုံနဲ့မကြားဘူးလားတို့ဘိုးတွေတို့ဘွားတွေဟောဘုန်းကြီးတောင်းပါပိဋကသုံးပုံလှူရတယ်ပိဋကသုံးပုံလှူရတယ်အဲ့ဒီပိဋကသုံးပုံစာအုပ်တရားပါဠိတော်ကထေကရာဟောဒီသာဟောနေတ္တယဟောမြမပြန်ဟောဆိုရင်လေသာဝတိယဘီတို့ကြီးနဲ့နှလုံးလောက်ရှိတယ်။အဲ့ဒီဘီတို့ကြီးနဲ့နှလုံးလောက်ရှိတဲ့စာတွေကိုဘွေတို့ဘေးသားတွေဖတ်နိုင်သလား။မဖတ်နိုင်ဘူးအဲ့လောက်များကြီးစာတွေကို။အဲ့တော့မဖတ်နိုင်ဘူးဆိုရင်အဲ့ဒီဘီတို့ကြီးနဲ့နှလုံးလောက်ရှိတဲ့စာတွေကိုအတူဆုံးလေးပြောပါမယ်ဆိုရင်ဇလုံးလေးသုံးခုပဲထွက်လာတဲ့ဘေးတိုင်းသီလသမာဓိပညာတဲ့။ဗာရလေ။သီလသမာဓိပညာဆိုတာအဲ့ဒါသာသနာတော်ရဲ့အနှစ်ပဲအဲ့ဒါဒီနေရာမှာဘုန်းကြီးတို့ပြည့်တတ်ကိုဘုန်းကြီးစကားလေးတစ်ခုပြောမယ်သာသနာဆိုတာအဆုံးအမတဲ့သာသနာဆိုတာဘာလဲလဲသာသနာဆိုတဲ့စလုံးကိုဘုန်းကြီးတို့ဘုရားဘာသာကလည်းသုံးတယ်မမှန်ကတော့ပါဠိစလုံးပဲသာသနာဆိုတာပါဠိစလုံးပဲအဲ့ဒီပါဠိစလုံးကိုဘုရားဘာသာလည်းသုံးတယ်ခရစ်ယာန်ကလည်းသုံးတယ်ခရစ်ယာန်သာသနာတဲ့အစ္စလာမ်ကလည်းယူသုံးတယ်အစ္စလာမ်သာသနာတဲ့ဟိန္ဒူကလည်းသုံးတယ်ဟိန္ဒူသာသနာတဲ့သာသနာဆိုတဲ့စလုံးကသုံးအမသာသနာဆိုတာပါလေသုံးပါဗျာသုံးအမတဲ့ဗမာစကားလေးဒေချာမှတ်ပါဘေးတိုင်းအစိုးထိအောင်မလို့အသုံးအမတဲ့ဗေဒိယောင်ကသုံးပါဗျာအစိုးထိအောင်မလို့ပါတယ်လေသုံးအမဗမာစကားတိုင်းပြောတိုင်းပြောတိုင်းစကားတိုင်းမှာခွန်းတိုင်းခွန်းတိုင်းမှာအဓိပ္ပာယ်ရှိတယ်ဘေးတိုင်းရှိလားမရှိဘူးလားအတိတ်နဲ့သိရှိတာဘေးတိုင်းဗမာစကားတွေပြောတော့ပြောနေတယ်တချို့နားမလဲတာတွေရှိတယ်ပြောတော့ပြောနေတယ်ဗမာစကားတချို့နားမလဲဗမာစကားအခွန်တိုင်းခွန်တိုင်းမှာသူ့အတိတ်လေးတွေသူရှိတယ်ဘုမအပြင်ဘုရင်တို့ပြည်သားကိုဘုရင်ဥပမာလေးတစ်ခုပေးမယ်ပေါ့ဥပမာတစ်ခုပေးမယ်ဆိုတော့မပေးမလို့ဆိုလို့ရှိရင်ဘုရင်တို့ပြောတော့ပြောနေတယ်နားမလဲတာတွေရှိတယ်ဥပမာအပြင်ကိုယ်ကသမီးလေးတယောက်ရှိတယ်ကိုရှိတဲ့သမီးလေးကိုကောင်းလေးတယောက်နဲ့အိမ်အောင်ချပေးလိုက်လို့ရှိရင်အဲ့ဒီကောင်းလေးကိုဒီမိဘနှစ်ပါးကဘာတော်လဲဘာတော်လဲပြောသမက်တော်တယ်ဘာတော်လဲတပမာစကားကသမက်ဆိုရင်နားလဲတယ်နားလဲလားမလဲဘူးလားသမီးရဲ့ခင်မွန်းကိုဘာတော်လဲသမက်တော်တယ်အဲ့ဒါလေးဘုန်းကြီးတို့ပြေးတိုက်တယ်ဘာမစကားလေးနည်းနည်းလေးပြောကြည့်အောင်သမက်ဆိုတဲ့စလုံးကိုရေးရင်ตะแม่หลุยีล่ะตาแม่หลุยีล่ะตาแม่หลุยีป่ะเดี๋ยวยีเลยเปียวๆตาแม่เดี๋ยวยีเลยตะยีตาแกขอรับตะแม่เด้แต่แม่หลุยีได้ตาจ้ะตาแม่เดี๋ยวยีเลยบาเพียงหลุตาแม่หลุยีด่าတော့บาเพียงหลุตาแม่หลุขอราတော့ဆိုလို့ရင်ตาแท้ကိုแม่เสียก้องรู้ล่ะบาได้เลยบาหลุขอตาแม่หลุขอแท้หูล่ะตาแรกโกแม่เสียก้าวโลตะแม่ตาแรกโกแม่เสียก้าวโลบาได้เลย
เอ้อเรามาสกาจิบะเจ็ดๆไอ้เบยชื่อชื่อแล้วไม่ชื่อหูล่ะถ้าชื่อตรงอ่ะมาสกาซะไปแล้วပြောတော့มั้ยဆိုတော့ဒီကလေးကိုဘယ်လိုခေါ်မှမသိဘူးသမီးနဲ့ပါလာတဲ့ကောင်လေးကိုဘယ်လိုခေါ်မှမသိဘူးဘမဝောဟာရပါဘေးတိုက်တင်တင်မင်းကြီးရဲ့ဝောဟာရလိနာတဒီပဏိကျမ်းဆိုတာရှိတယ်ဘောရလီနာတဒီပြင်းကြမှာဒီတမဲ့ကြောင်းလေးကိုမပြောပြမှာဝေးနည်းနည်းလေးပြောဦးမယ်ငပြောသည်ငပြောပင်ရှားဘူးလားအဲ့ဒီငပြောသည်ငပြောပင်ကိုရေးဘယ်လိုရေးလဲရေးပြန်ငါဟာတို့သတ္တနဲ့နှက်တယ်နော်ငါဟာတို့ပါလေသတ္တနဲ့နှက်ဟုတ်တယ်မို့လားအဲ့တော့သူ့ရဲ့မူလဆက်လာတဲ့အပင်ကနှက်ပျော်သေးတယ်ဘာလဲလဲမင်းသားဒီအသေးကိုနှက်တယ်စားရင်နှက်တယ်ကတိတ်ပျော်တာဒီအသေးကိုဒီအသေးမိတ်လာလာစားတယ်အဲ့တော့တော်တဲ့ကလူတွေကဒီအပင်ကြီးတွေ့တဲ့ကဒီပင်ကြီးဘာပဲတော့ပေါ်လည်းမသိဘူးနော်ဟုတ်ကွာနှက်တယ်ပျော်ပြီးတော့စားတာအဲ့ဒါနှက်ပျော်ပင်နှက်ပျော်သေးဘာလဲလဲအဲ့ဒီကနေကာလာပြင်းလျားပြီးတော့ငါပြောသည်ဖြစ်သွားတာဘာဖြစ်သွားတာတော့ငါပြောသည်ဖြစ်သွားတာငါပြောပင်ဖြစ်သွားတာအမှန်မှန်ကငှက်ပြောပင်ငှက်ပြောသည်ဟုတ်လားအဲ့ဒါလေးတွေအဲ့ဒါလေးတွေဖတ်ချင်လေတွင်တွင်မင်းကြီးရေးသွားတဲ့ဝောဟာရလိနတ်တဒီပဏိကျမ်းဆိုတာရှိတယ်ခေတ္တကျွန်တော်စလုံးလေးရဲ့ဝောဟာရတွေပေါ့ဘာစလုံးလေးရဲ့ဝောဟာရတရားနဲ့ဘာမှမဆိုင်ဘူးတော့ဘုဟုသုတ္တပြေပြောပြတာဟုတ်လားအဲ့တော့ဘာသာစကားကအိဗေရှိတယ်ရှိလားမရှိဘူးလားရှိတယ်ပရိသတ်ကြီးအဲ့တော့ခုနကတော့တမက်လေးကြောင့်ပြောကြအောင်လို့အဲ့ဒါနဲ့ဘာသာစကားဒီတမီးနဲ့ပြေးစားတဲ့ဒီကလေးဘလို့ခေါ်ရကောင်းလဲမသိဘူးဆိုတော့အဲ့ဒီအိမ်မှာပရိသတ်ကြီးတားကတော်တော်ဆိုးတယ်တဲ့တားကဘာဖြစ်လဲမူယူရန်ကအိဗေစကားနာမတော်အိဗေစကားနာမတော်ရှိတဲ့ပစ္စည်းတွေသုံးချို့ဝကြီးဝကြီးကစိတ်ငယ်တော်တော်ဆိုးတဲ့ကောင်ကအလုတ်ခိုင်းတဲ့အလုံးမလုံးကြီးဆိုဟိုရောက်မိုးချုံမှာပြန်လာမိုးလာဒီကောင်တော်တော်ဆိုးတဲ့ကောင်ပဲသားဆိုးသားဆိုးဒီလိုအဲ့ဒါဓမီအိမ်တော်စပေးလိုက်တော့ဟိုကလေးကလိမ့်မာတယ်ဟိုကလေးကလိမ့်မာတယ်တော့လည်းမတော့ဘူးခိုင်းရင်လည်းလုတ်တယ်ရောက်ကောင်ကကိုလည်းမိဘလိုပဲယူသေးတယ်သွားဟင်းဆိုရင်ပြင်ပေါ့တယ်ဘယ်ခိုင်းလဲသွားတာပဲလုတ်တာပဲဘာလို့ဆိုတော့ယောက်ျားမအိမ်မှာနေရတော့ဘေးအတိုင်းယောက်ျားမကြည်ပြအောင်သလိုရလားမလိုရဘူးလားမလိုပါဘူးအဲဒီလိုလုံးတဲ့အခါကျတော့အဘိုးကြီးနဲ့ဘွားကြီးနဲ့တားနဲ့နိုင်ပြီးတော့ကြည့်တယ်တားကတားဆိုဟိုကောင်လေးတော်တယ်ကွာတော်သေးနေတမီးအိမ်အောင်ပြုတ်ပေးလိုက်တာငါတို့ကံကောင်းတာပဲကွယ်အဲသူ့ဘလို့ခေါ်ကြမလို့ဆိုတော့အဘိုးကြီးနဲ့ဘွားကြီးနဲ့တိုင်ပင်ပြီးတော့တားကတားဆိုဟိုကလေးကလိမ်ပါရဲ့အဲ့တော့တားလိမ်ပါလို့ခေါ်လို့လဲတားမမဟုတ်ခိုင်းတယ်ဘူးအဲ့တော့ငါတို့တားတဲ့ကိုဒီကောင်လေးကမက်ဆေ့ရာကောင်းတယ်ဒါကြောင့်မို့လို့တားတဲ့မက်ဆေ့ရာကောင်းလို့ပါရဲ့လေတမက်ခေါ်တာဘာခေါ်တာလဲကဲဗမာစကားအဓိပ္ပာယ်ရှိလားမရှိဘူးလားတားတဲ့ကိုမက်ဆေ့ရာကောင်းလို့ပါလို့ခေါ်လဲတမက်လို့ခေါ်တာလိမ်ပါရင်တမက်လို့ခေါ်လိမ်ပါမှဘာဖြစ်မှာလဲရောက်ကမယိုသေးမလေးလေးစားစားနဲ့နေမအိမ်မကြွကြွနွန်းနွန်းနဲ့အလုံးလုံးမှသမဲလို့ခေါ်အိမ်မော်လဲတက်လဲတက်လာကိုမူယူရန်ကမိမလဲတနေ့၃ကြိမ်လောက်ရိုက်ခြေထောက်နဲ့ဆောက်ကန်ရောက်ကမလဲခံပြောညနေမိုးချုပ်မူပြီးတော့ပြန်လာရင်တော့တားချက်ကိုမက်စရာမကောင်းတော့ဘူးပရိသတ်ရဲ့အဲ့ဒီကြိမ်တော့ဘယ်လိုခေါ်လဲသမုံးလို့ခေါ်လိုက်ပေါ့ဗျာရှင်းရှင်းလေးဘယ်လိုခေါ်မလဲသားတော်ကိုမုန်းစရာကောင်းလို့ပါတဲ့တော့မူလာရင်ဧတမူဘောအားရှင်းရှင်းလေးပဲပါအဲ့တိုင်းပါလို့မူလာရင်ဘယ်လိုကောင်းလဲမုန်းစရာကောင်းရင်သားတော်ကိုမက်စရာကောင်းရင်တော့ဒီနေ့တော့ရန်တိုက်ပေးသေးတယ်ဟိုအိမ်ပြန်ရောက်ရင်ကိုယ့်အကိုစဉ်းစားကြဟုတ်လားငါတမက်လားတမူလားတမုံလားဒီကောင်အိမ်မော်တက်နေပြီတော့ပမာစကားတွေကဘုန်းကြီးပြေးတယ်အိမ့်ပဲရှိရနော်ရှိလားမရှိဘူးလားရှိတယ်မရင်သားရဲ့ဟောနောက်တစ်ခါပြောဦးမေကိုသားနဲ့ကလေးမလေးတယောက်နဲ့အိမ်အောင်ချပေးရင်အဲ့ဒီကလေးမလေးအိမ်ပေါ်တက်လာရင်အဲ့ဒီကလေးမလေးကိုဒကမကြီးနဲ့ဒကာကြီးတွေကဘာတော်တော့ရဲ့ဟောပြောပြန်ပြီဘာလဲပြန်ပြောသံချွေးမဘယ်လိုရေးလဲ
ช่วยมาบ่ยัดเป็นเนี่ยช่วยดล่ะยัดเย็นเนี่ยช่วยล่ะเอ้หุบนี่ไอ้อะไรมาเนี่ยไอ้อะไรบังคับกันได้มาเนี่ยยัดเป็นเนี่ยช่วยล่ะหุบเนาะขานาโกมาซี้จ่าได้ช่วยบาเนี่ยเย็นยัดเป็นเนี่ยไปช่วยล่ะเว้ยบาเนี่ยช่วยดิยัดเป็นเนี่ยช่วยดิไอ้เป็ดชีบงนี่ပြောไม่รู้เว้ยตาเอ้อดีตาไอ้เราไม่ชะกินเนาะว่าดีอเมโอยี้อ่ะดีตาด้วยอวิชชาดิปุญญาช่อยาพ่อยาโอ้ทําไมเสร็จช่วยอ่ะมีหมู่ตายอ่ะเนี่ยบัวจี้ก็มีหมู่แท้มาช่วยตะลงๆเนี่ยทุกข์ฤยอกูก็แลเป็นละไม่ใช่ดีกองก็แลไอ้ไม่กล้าเออละไอ้ไก่ดีกองเนาะไอ้เล็กก็เฉยเล่นเองไก่บัวจี้เมเนตัดตาหว่าบัวจี้เนี่ยบัวจี้เนี่ยตายไปแล้วก็ตึดต่อมาเมฆเลเดียวชาพี่ปี้ซะจ้ะโซပြီးတော့ตึดต่อได้เมฆเลเดียวชาပြီးတော့ปี้ซะไล่တော့โหမျိုးသမီးนี่ก็เล่นมาดาเว้ยไปได้ชื่อก็ပြောတာกูပြောတာဟုတ်ช่วยมาบ่ล่ะบ่นี่ပြောมึงหรอล่ะเอ้อไอ้หมอยาวล่ะတော့มะเนมูลนี่ทะมิ้นแจ่นดิอวยีวายนูล่ะนะเนอเมยย่อเอามาส่งหนอเว้ยส่งหนอกะอวยีวายอเวซาริจี้กုံลงตอกเปียงช้อพ่นมีโบได้ไอ้มุกฤษมันตะเมอกုံแลจิ้งไอ้นี่แลเปียงๆๆๆเพชรมีโบเรโอเรขั่วดิเปียงๆๆๆเพชรอเวซาริแลตอกๆเปียงๆๆเพชรตั้นเซนช้อพ่นအဲ့ဘွားကြီးကဘာမှမိဖို့လည်းဝင်စရာမလိုတော့ဘူးလို့သလားအဘွားကြီးကြမဲ့ချွေးကိုမကြအောင်မလိုက်တာမို့လို့သိသိရောဘောဒါပဲရှိတာပဲချွေးမှဆိုရင်အဲ့ဒါမှတ်ထားအခေါ်ရရင်ချွေးမှအခေါ်ရရင်ပါတယ်လေဘယ်နဲ့ရှင်းနိုင်တို့ကိုးနိုင်တို့အဘွားကြီးကသွားနှုတ်ရတယ်ဟဲ့ထားကြတော့လေသားတို့တမီးတို့အမေရတဲ့စောကြီးရှိသေးအဲ့တုံးအဘွားကြီးကမိဖို့တဲ့ဝင်ချဲပရမတယောက်သာချဲရတယ်ကိုနှစ်ယောက်သာချဲရတော့ချွေးပူကြလို့အပြင်းကြီးတဲ့အမျိုးသမီးဆိုရင်တော့ချွေးမလို့ခေါ်လို့မရဘူးဘေးသားကြီးဘယ်လိုခေါ်လဲချွေးကြဘာလဲတော့ချွေးကြဘယ်လိုခေါ်မလဲအဲ့ဒါကဓမ္မကြီးတွေမှတ်ထားတော့ပင်ပြာရောက်ဝိုင်းစဉ်းစားငါချွေးမလေးငါချွေးမလေးလုံးမနေနဲ့ချွေးမလားချွေးကြလားကိုယ့်အကူစဉ်းစားတော့ဟင်တင်းရောက်လာမှငါအလုပ်တွေပို့လို့ပါမလို့ရဘူးလားတက်တာလားတက်တာရင်ပါတယ်လေကြားမဲ့ချွေးကိုမကြောက်သူကူပြီးတော့မပေးတာမလို့သူ့ဘာလို့ခေါ်မနေ့ရှင်းနိုင်ကိုနိုင်မထသေးဘွားကြီးကဈေးတင်တော့ဆဲဈေးသွားဝဲချက်ပြုတ်ရင်လေချွေးပို့ကြရင်တော့အခုကိစ္စချွေးမနဲ့ချွေးကြပဲဟာများတယ်ရန်တိုက်ပြီးလို့မမှတ်တာအရာ။အော်ပြောကျင်တာကဘိရင်သားရေဗမာစကားများဟာပြောတိုင်းပြောတိုင်းမှာအဓိပ္ပာယ်တွေရှိပါတယ်။ရှိတာမရှိဘူးလား။အဲအခုလည်းဘုန်းကြီးထွက်သွားတဲ့စကားလေးပြန်ကောက်ကြဆိုဘိရင်သားရေသာသနာတဲ့သာသနာဗါရဲလဲ။ဘုရားရှင်တော်များဘုရားဟောပေါ်ညွှန်ပြဆွဆုံးမတဲ့အဆုံးအမတွေကိုဘုရားသာသနာဗာသာသနာတဲ့လဲ။အိစလာကလည်းယူသုံးတယ်အလာရှင်သူများဟောပေါ်ညွန်ပြဆိုဆုံးမှတာတွေကိုသူတို့ကလည်းပါလဲအလာအစ္စလမ်သာသနာဒုနည်းတူသွားပဲခရစ်ယာန်ခေါခေါလို့ခေါ်တဲ့ပုဂ္ဂိုလ်ကြီးညွန်ပြခဲ့တဲ့ဆုံးမခဲ့တဲ့တမန်ကျမ်းတွေကိုအဲ့ဒါသူတို့ကပါခေါ်လဲအစ္စလမ်သာသနာခရစ်ယာန်သာသနာဟိန္ဒူသာသနာဝိရုဘုရားသာသနာဆိုပြီးတော့အဲ့ဒီသာသနာဆိုတဲ့စလုံးဟာပါဠိစလုံးသာသနာဆိုတာပါစလုံးလေ။ဟောမျိုးတွေမှာရှိတဲ့အစ္စလမ်ခရစ်ယာန်သာသနာများကောင်းစီဆိုပြီးတော့ဆိုင်မိုးကြီးတင်ထားတာတွေ့တယ်။အဲဒီသာသနာဆိုတာကိုမှတ်လိုက်သေးတယ်။အဲ့ဒါပါဠိစလုံးပဲ။သာသနာကပါစလုံးလေ။အဲ့ဒါဘုရားသဘေကယူတုံးတာသာသနာဆိုတာ။ကောင်းပြီ။အဲ့ဒါသာသနာဆိုတဲ့စလုံးလေးကိုမြန်မာလိုရှင်းရှင်းလေးပြောရင်အဆုံးအမတယ်။ဗါတယ်လေ။တရားနာတော်တော်ဘုရားတည်းအဆုံးကြည့်အောင်မလို့အဆုံးအမတယ်။ဘယ်ကြည့်အောင်လား။အဲ့ဒါလေးမှတ်တာအဲ့ဒါလေးမှတ်တာဗုဒ္ဓဘာသာတို့ရဲ့ပန်းတိုင်နောက်ဆုံးပန်းတိုင်ဟာနိဗ္ဗာန်ဗုဒ္ဓဘာသာတို့ရဲ့ပန်းတိုင်ဟာဘာလဲနိဗ္ဗာန်ကတော့ဗုဒ္ဓဘာသာရဲ့နောက်ဆုံးပဲနိဗ္ဗာန်ဝင်သွားပြီဆိုရင်နောက်တော့ဘဝတက်မဖြစ်တော့ဘူးရှင်းသလားဘဝဇတ်တွေပြတ်သွားပြီဘာတွေပြတ်သွားပြီလဲနောက်တော့ဘဝတက်ဖြစ်သေးလားကျန်တာဖြစ်သွားပြီဆိုဘဝကမသိမ်းဘူးလားကောင်းပြီအဲ့ဒီတော့ဘုန်းကြီးတို့ပြေးတိုင်းအဲ့ဒီအဆုံးကြည့်အောင်လို့ဘဝဆုံးလေးကြည့်အောင်နိဗ္ဗာန်ရောက်တဲ့ကြည့်အောင်မရမလို့အဆုံးအမရ
มาราบอลูบาเรเลยสู้อำนาจสุดเลยเนี่ยมาเด็กเอาหัวบาลีลูกย้อนยังปากันนะบาลีลูกย้อนยังมาเรเลยเสียบูดาเทลายังบูดาตาดานาเสียบูดาเทลายังดังนั้นบูดาตาดานาก็สงสัยเอามาเมื่อสุดอ่ะสามาเลยสี่เลยเลมาเลยสี่เลยสู้มาเลยสี่เลยอาสามาเยอเลมาเยอสุมาเยอะไรเลยเบี้ยสามาเยอเลมาเยอสุมาเยอเอ้ยเราจะรู้จักคนอื่นว่าผู้หญิงเบี้ยวได้สโลงเลยตรงลงเบี้ยวเบี้ยวไหมตีลาเยอสมาดีเยอปัญญาเยอะไรเลยเอ้ยเราจะไปยึดอำนาจอะไรบ้างตีลาสุราอาสามาเลยตีลาสุราสามาสมาดีกาอเลมาปัญญากาเจล่ะปัญญาก็สู้มาปัญญาก็บาได้เลยครับได้จังบ่อยโยมญาติสวาพญาเยตาตนาเรามาเจ็ดเซน3คู่เจ็ดเซนไปเนี่ยคู่เออแล้วมิริกา3คู่อสิญญ์มีชุบไล่ไอ้3ลงมาถั่วล่ะศีลฤทธิ์นี่แหละสอดตีนี่เลยส่วนเยตาตนาเราเยอสมะเวสีดีเลยบาเวสีดีสิทธิ์ดีจีอ๋องบ่ปริติสิทธิ์นี่เลยเมตตาฤทธิ์คู่นี่เลยสิทธิ์คู่เบ้มาไม่ตั้วเลยเนี่ยชุมาโมอายุนี้ตะคู่บ่มาเต็มี้တော့ชุมาโลစိတ်တွေတည်ကြည်ရင်စိတ်အပြင်းမထွက်ဘူးစိတ်တွေတည်ကြည်နေရင်အဲ့ဒါကိုသမာဓိလို့ခေါ်တယ်စိတ်တည်ကြည်တာကိုဘာလို့ခေါ်လဲအဲ့ဒါအလယ်မပဲရှိသေးတယ်ဘာပဲရှိသေးလဲဟောနောက်ဆုံးဘုန်းကြီးတို့ပြောတာရယ်အဆုံးမဆိုတာပညာဆုံးမဆိုတာဘာလဲအဲ့ဒီပညာကြတော့ဘာပြောတာလဲမက်ပညာပုံပညာတလေးပြောရင်မက်ညာပုံညာအဲ့ဒါမေညာဘုံညာရလို့အရဟတမအရဟတဘုံညာကိုရလို့နိဗ္ဗာန်ကိုဝင်မြတ်မောက်ပြုသွားပြီဆိုရင်တော့သာသနာတော်ရဲ့အဆုံးအမကိုကောင်းစွာရသွားတာအဲ့တော့ဘုန်းကြီးတို့မြတ်စွာဘုရားကလမ်းညွှန်ခဲ့တဲ့မဂ်ကင်၈ပါးကဏ္ဍပါအဲ့ဒီမဂ်ကင်၈ပါးကိုအနည်းဆုံးလိုက်ရင်သီလသမာဓိပညာဘယ်နှမျိုးရလဲကျဲဆိုလိုက်ပါမဂ်ကင်၈ပါးလမ်းသာယာကောင်းစွာညွန်ပြရာကောင်းစွာညွန်ပြရာကိုတော်တိုင်းသာကိုတော်တိုင်းသာလျှောက်ခဲ့တာလမ်းမှာလွန်သာရာကိုတော်တိုင်းသာလျှောက်ခဲ့တာလမ်းမှာလွန်သာရာလမ်းညွန်ယုံသာခေါ်နိုင်သာမြတ်စွာမိန်ခဲ့တာလမ်းညွန်ယုံသာขอနိုင်တာမြတ်စွာမိတ်ခဲ့တာသိဘွေးတို့မြတ်စွာဘုရားကမင်းနိဗ္ဗာန်ကိုရောက်ရှင်နေဆိုလို့ရှိလို့ရှိရင်ငါဘုရားလမ်းပြခဲ့မယ်တဲ့ဒီလမ်းကလျှောက်ပါအစလမ်းကတမာတိအလယ်လမ်းကအစလမ်းကသီလအလယ်လမ်းကတမာတိအဆုံးလမ်းကပညာအဲ့တော့ဝိပဿနာဉာဏ်မဉာဏ်ဘုံဉာဏ်ဘုရားသိဘူးဆိုရင်ဘုရားသိသာသနာတော်ရဲ့အဆုံးအမကိုကောင်းစွာမရသေးဘူးလို့မှန်တဲ့ဒါကြောင့်သီလနဲ့လည်းမကျေနပ်နေနဲ့တမာရီနဲ့လည်းမကျေနပ်နေနဲ့ပညာရှိအောင်ကိုကြိုးစားရမယ်မရှိအောင်အေးအဲ့ဒီဝိပဿနာပညာမဲ့ပညာမူပညာကြတော့ဘာလို့ခိုင်းတာတော့လို့တရားအထုတ်ခိုင်းတာဘာလို့ခိုင်းတာလဲအေးတရားတော်မှာအမထုတ်သေးဘူးဆိုရင်ဒါနာလေးလုံးနေရဥပုံလေးစောင့်နေရတရားလေးနာနေရနဲ့ကျင့်တတ်နေမယ်ဆိုရင်ဘေးတတ်တယ်သာသနာတော်ရဲ့အဆုံးချီအောင်ကိုမရောက်သေးဘူးတဲ့သာသနာအဆုံးအမကိုကောင်းစွာမရသေးဘူးတဲ့ဒါကြောင့်များစွာဘုရားရှင်ကိုရောမြတ်ကဖြစ်သားတို့ဒီလံကိုလျှောက်ကြဒီလံကိုလျှောက်ကြလို့ဘုရားကလမ်းညွှန်ခဲ့တာဘုရားကမလုပ်ခဲ့တာဒီဘာဖြစ်လို့ဒီလံကိုလျှောက်ခိုင်းတာတော့ဆိုရင်ဘေးတိုင်းဒုက္ခကလွတ်ချင်လို့ဒါကလို့ချေလို့အဲဒုက္ခဆိုတာဘာလို့ပါဠိစလုံးပဲမြန်မာလိုပြောဆင်းရဲတာဘာလဲလဲဆင်းရဲတာဆိုတာပဿနာမရှိလို့စားပြာမရှိလို့ဆင်းရဲတာဒါပြောတာမဟုတ်ဘူးဟိုဆင်းရဲနာဆင်းရဲတည်ဆင်းရဲတဲ့ဆင်းရဲ၃မျိုးဆင်းရဲဘယ်နှမျိုးပူရတာဆင်းရဲတယ်တဲ့ဘာလဲလဲပူရတာဆင်းရဲတယ်ဘလို့ချမ်းသာတဲ့ပုဂ္ဂိုလ်ပြောပြောပေးတဲ့ဟိုဒုက္ခတွေ့လာပြီဆိုရင်ဆင်းရဲသွားတာပဲဘောဓကတွေ့လာပြီဆိုရင်ဆင်းရဲသွားတာပဲဘာလို့ဆင်းရဲတာလဲအထအထိုက်အတွားအလာသ
ูท่านยังไหนทำไม่ได้หรอท่านยังไหนทำไม่ได้หรอลูกปูเรียนจีไรปะท่านไม่รู้เรื่องอะไรแต่งงานท่านรู้ยังเอ้ยไม่ยากว่าตุ้มยาเจ้าเบี้ยมาตุ้มยาชูเบี้ยมาแต่ละเชี่ยเราช่วยกันมาอีเดือนเป็นเดือนเลยเชี่ยเบี้ยเลยมันนี่เจ้าบ่าวเบี้ยเลยตีตัวได้กามาเอ็ดีเด็ดเลยโอ้เชื่อเยลูบอดูช้าได้ดีแต่ก็ไม่ยอมยอมบ้างละพี่เยลูนอบีได้ปวดทุกข์ข้างก็ไม่ตีได้เอ้ยคนนั้นเสียเสียปวดเยลูยอมบีโอ้ไม่มาสอนพี่บีส่วนนั้นเอ้ยโอ้ทุกข์ที่ก้องสาตีกว่าเอ้ยเจ้ามันเนจีโน่เนจีเนียมันเนจีโน่หัวดูดอบีได้เนจีไหนก็เดือดอย่างเนจีไหนก็เดือดอย่างเอ้ยเราที่ปวดทุกข์จี้เวบาดาเวไม่สูบบุรุษบาดาเรโอนิดลูกคริสต์บาดาเวนี่เลโอนิจาระเวอิสลามบาดาเวนี่เลโอนิจาระเวฮินดูบาดาเวนี่เลโอนิจาระไม่รู้ละลูกโยนิสิบุระบุรุษบาดามาบัวไอดาสิดรอิสลามมาเลลูกโยนิสิบาร์คริสต์มาเลเวลูกโยนิสิบาร์เข้าใจบุระเอริโอยาเรจุกข้าจิบุลุตเตนเนียยมีอะไรนะจารอบีเอไดบุตะตาดนามาเวสิเดเวทนามาเวชโอเรเนียโอเรเนียสิโมเรเนียสิโมเรเนียเวเนียเลยนิพพานเลยโมเรเนียเวเนียเลยเอโอนันติยทุกข์เวโดยลุญเญยามันตีนิพพานဆိုတော့ဘယ်လိုပြတာကြားမှုတယ်မလားအဲ့ဒီဟိုဒုက္ခကြီးလွတ်တဲ့နေရာဟာဘယ်နေရာတော့ဆိုရင်နိဗ္ဗာန်ပဲနောက်တစ်ခုနာဒုက္ခနောက်တစ်ခုဘာဒုက္ခလဲနာဒုက္ခအဲ့ရပေါ်မှာမစားနိုင်မတောင်းနိုင်တပိမိန်တလေးလေးနဲ့တက္ကရဝေဒနာတွေခံစားနေရတာဘုရားဘာသာတွေခံစားနေလို့ရှားရှားဘာသာဝင်တွေကအဲ့လိုဒုက္ခမျိုးတွေမရှိဘူးလားရှိပါရဲ့ပရိသတ်ရဲ့ဒီဒုက္ခကတော့ဘာသာလူမျိုးမခွဲပါဘူးခွဲကြလားဟိုဒုက္ခဒီဘာသာလူမျိုးခွဲတာနာရတဲ့ဒုက္ခဒီကောဘာသာလူမျိုးခွဲကြလားသိရတဲ့ဒုက္ခကောဘာသာလူမျိုးခွဲကြလားဘုရားဘာသာရေးသိနေလို့ခရစ်ယာန်အစ္စလာမ်အိန္ဒုဂျိန်းပေါ့ဒီနေ့ခေတ်ပြောလို့ဆိုလို့ရှိရင်စစ်ပေါ့အဲ့ဒီလိုဘာသာဝင်တွေပေါ့အလုံးသောဘာသာဝင်ပုဂ္ဂိုလ်တွေလည်းမသေးကြဘူးလားသေကြတာပဲဒီကနေ့အသက်ဆောင်းထားဖို့ဆိုတာမလဲဘူးပြည့်တယ်အမတန်ပြင်းထန်တယ်အချို့ဝေဒနာတွေပြင်းထန်ပြီးအော်ဟစ်ပြီးတော့သိသွားတာတွေရှိတာဒါတော့ဝိညာဉ်ပြောချင်တာကဒုက္ခဆိုတာကိုဆင်းရဲတယ်ဆင်းရဲတယ်ဆိုတာပုဂ္ဂိုလ်မကြီးလို့ဆင်းရဲတာကိုပြောတာမဟုတ်ဘူးအိုဒုက္ခနာဒုက္ခသေဒုက္ခအဲ့ဒီဒုက္ခတွေရဲ့လွတ်တဲ့နေရာဟာနိဗ္ဗာန်အဲ့ဒီနိဗ္ဗာန်ကိုညွန်ပြနိုင်တာကဗုဒ္ဓသာသနာမှာပဲရှိတယ်ဘယ်သာသနာမှာပဲရှိတယ်အေဒါကြောင့်ဘုရားရှင်ကိုရောင်ပြကအဲ့ဒီဒုက္ခတွေလွတ်ခြင်းရင်သီလစောင့်တည်ပါသမာဓိစိတ်တည်ကြည်အောင်လုပ်ပါပညာဝိပဿနာပညာမဲ့ပညာဘူပညာဝိပဿနာဉာဏ်မဲ့ဉာဏ်ဘူညာရအောင်အားထုတ်ပါဆိုပြီးတော့ရသော်ဘုရားကပါလို့ခဲ့တယ်လမ်းညွန်ခဲ့တာပါလို့ခဲ့လဲကဲဆိုလိုက်ဘေးတဒုက္ခလွန်ခြင်းမဲ့လမ်းစဉ်လူရှင်ရှောက်ရမှာဒုက္ခလွန်ခြင်းမဲ့လမ်းစဉ်လူရှင်ရှောက်ရမှာကိုယ်တိုင်ရှောက်မှာဒီဒုက္ခမောင်ရှားလွန်နိုင်တာကိုယ်တိုင်ရှောင်းမှာဒီဒုက္ခမောင်ရှားလွန်နိုင်တာဒီဘုရားရှင်ကိုရောင်မြတ်ကငါဒီလမ်းပြသူသားဖြစ်တယ်ဘုရားကလမ်းပြတဲ့ပုဂ္ဂိုလ်လမ်းညွန်ဆရာဗုဒ္ဓညွန်ကြားပြသားတဲ့လမ်းမတော်ကြီးဘေးတတ္တိဒီနေ့ကောင်းစွာရှင်နေပါရင်အဲ့တော့ရှောက်ဖို့ပဲလိုတယ်ဘာလို့ဖို့ပဲလိုတယ်လဲအေးဗုဒ္ဓညွန်ပြခဲ့တဲ့သာသနာလမ်းပေါ်မှာဘုရားတို့ပြတာပေါ်တော်ကောင်းတို့ရောက်နေတဲ့အခါမှာလမ်းပေါ်ရောက်မှလမ်းမပြောက်စေနဲ့တဲ့ဘယ်ပေါ်ရောက်နေတာလမ်းပေါ်ရောက်နေတာပြေတတ်တယ်လမ်းမပြောက်ပါစေနဲ့ဟုတ်တယ်နော်အဲ့တော့ဒီနေရာမှာဘုရားတို့ပြတာကိုဘုရားဥပမာလေးတစ်ခုပေးမယ်ပြေတတ်ရဥပမာလေးတစ်ခုကဘာပေးမလို့ဆိုတော့ရှင်းတော့ကလေတောရတရားမှာလယ်ဓမ္မတရားညနေ 9:00 နာရီဝယ် 6:00 နာရီနွားပြန်မလာဘူးဟာနွားတွေခါတိုင်းပြန်လာတာကိုကနွားပြန်မလာဘူးနွားတွေကောင်ပြောက်တယ်နွားဗနဲ့ကောင်ပြောက်နွားတွေကောင်ပြောက်တော့သူနွားပြောက်ရှာတာဟိုနာရှာဒီနာရှာရှာရင်ရှာရင်ရှာရင်ကနေပြေးတိုင်းတိုးတဲ့ရောက်သွားတယ်
เบเรยောက်သွားတယ်မောင်ကြီးဖြိုးပြမိုးဆုံးစားအရှင်နွားတော်ကလည်း3-4လောက်တာတော့မရှိဘူးတွေ့အောင်ရှာမှာပဲတော့ကြတခုလက်ထဲပါသွားလားပဲပါသွားလဲမသိဘူးဆိုပြီးတော့အဲ့ဒါဒုတ်တို့တချောင်းကန်ပြီးတော့ပြေးတိုင်းအင်းကနေသုတ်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 အတွက်တော်တယ်လဲဝင်နွားပြောက်ရှာတဲ့လေသမားပြေးတိုင်းတော်တယ်မှာနွားမတွေ့ပဲနဲ့ကြားနဲ့တွေ့တယ်လေ။ဘာနဲ့တွေ့လဲ။ကြားနဲ့တွေ့တော့ဘေးတိုင်းဒီတိုင်းနေလို့ရလားပြေးရ။ပြေးတာပေါ့လက်ထဲမှာကလည်းဒုတ်တို့ချောင်းနဲ့ပါတာဒီကြားဘယ်နဲ့လို့ခုတ်ခံနိုင်မလဲ။အဲ့ဒါတကလည်းပြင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 ်းကနေပြီးတော့ရှင်းလာရောက်တော့ဘေးတိုင်းအမိုက်တွေဖုံးနေတာမသိဘူးတွင်းကြီးတွေနဲ့။အဲ့ဒီတွင်းကြီးကိုဝိုးဆိုပြီးတော့တခါတွင်းကြီးတွေပြုတ်ကြအောင်တွင်းကြီးကအလက်ကြီးပြုတ်ကြတော့ဟာတွင်းနေကြပါဟာတွင်းနေကြပါလို့ကြာနေတဲ့အချိန်မှာဘေးတိုက်ဘာကိုတွေ့လိုက်တော့ဆိုတော့ຫນွယ်ကျိုးတဲ့ဘာကျိုးတယ်လဲအဲ့ဒီတစ်ပင်မှာကြာနေတဲ့ຫນွယ်ကျိုးအမလီတော်သေးတဲ့ဒီຫນွယ်ကျိုးလေးပြလိုက်တော့ຫນွယ်ကျိုးလေးဖဲပြီးတော့ຫນွယ်ကျိုးလေးကိုအပေါ်မော့ကြည့်တော့ကြာအပေါ်မော့ကြည့်တော့ပါပေါ်မော့ကြည့်တော့အမလီကြားကြည့်တာလည်းကြည့်တယ်အဲ့ဒါနဲ့အပေါ်ကကြားတော့ဒီထဲတော့မရှင်းနိုင်တော့ဘူးအဲ့တော့အောက်ရှော့ချမလို့အောက်လုံးကြည့်လိုက်တော့ဘေးတိုက်အောက်မှာကလည်းမွေလေးပေါင်တယ်အောက်မှာမွေဝင်နေကောင်းလားအပေါ်တက်ပြင်းရင်လည်းပဲကြားစာပြိမ့်မယ်အပေါ်တက်ပြင်းရင်လည်းအောက်ကိုကြားလိုက်ရင်လည်းမွေကြိုက်တယ်အောက်ကိုကြားလိုက်ရင်လည်းဘာဖြစ်ဘေးတွေဝိုင်းနေတာဘာတွေဝိုင်းနေတာအပေါ်မှာလည်းရန်သူအောက်မှာလည်းရန်သူမရှိဘူးလားဘေးတိုင်အဲ့ဒီချိန်မှာဘေးတိုင်သူတွေ့ထားတဲ့ကျိုးသူဆွေးမိဆွေးရဖမ်းထားတဲ့အဲ့ဒီကျိုးကိုလည်းဘာလို့နေတော့ဆိုကျွတ်နဲ့ကောင်ကခိုက်ရနေတယ်တဲ့ကျိုးကိုလည်းကျွတ်ပဲနဲ့ကောင်လဲအာကျိုးကိုလည်းကျွတ်နဲ့ကောင်ကជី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 နဲ့ခိုက်နေတာဘုရားသူတွေ့တာကိုဟာဒုက္ခပဲဒီကျိုးကပြတ်ကျလို့ရတော့အောက်ကြရဲနဲ့မွေးကိုက်အဘောလည်းပြန်တဲ့လို့မဖြစ်ကြာကလည်းမဆောင်နေစည်းပြီးတော့ဟာဒုက္ခပဲအဲဒီလောက်ဘေးတွေဝိုင်းနေတာဘေးတိုင်းသူပဲနဲ့ဖြစ်နေတော့ဆိုတော့ဒုက္ခပဲဒုက္ခပဲခမဲလည်းမစားလာဘူးဘိုးကလည်းချုပ်နေပြီးဗိုက်စားတယ်တဲ့ဘာဖြစ်လဲဘေးသားဗိုက်စားတော့ဟိုကြီးဒီကြီးကြည့်လိုက်တဲ့အခါကျတော့အဲဒီမှာဘေးတိုင်းဘာသွားတွေ့တော့လို့ဆိုတော့တရက်သီးတွေတဲ့ဗာသီးတွေတဲ့ဒါပေမဲ့ဒီကအဲ့ဒီနာမတခါလဲတီးနေတာတခါလဲတွေ့တဲ့အခါကျတော့ gain ဒါပေမဲ့ဒီနေယူပြီးတော့ဓလုံးစားလိုက်အေးစစ်စစ်ပဲဓလုံးစားလိုက်အေးစစ်စစ်ပဲတကယ်တမ်းဆိုရင်ဘေးတိုက်ဒီလေသမားဟာဘေးတွေတလောက်တော့ဝိုင်းနေတာအေးစစ်စစ်နေတဲ့တာပြေးဖို့လို့လမ်းမရှာတဲ့ဘူးလားဘယ်လိုနည်းနဲ့ပြေးရမလဲဟိုကြည့်ကြည့်ဟိုရှာဒီရှာရှာမဟုတ်ဘူးမှဒီမှာကြွက်ကြိုက်နေဟိုမကြိုက်တဲ့ကျိုးရှိသလားတော်မကလို့ကုတ်ကက်တဲ့ရမလို့ဆိုတာဒါရှာဝရှာမယ်အောက်မှလည်းမွေတွေရှိအပေါ်မှလည်းကြားတွေရှိနေတော့ဒါလောက်ဘေးတွေဝိုင်းနေတာကိုအောင်မလေးဘာသာကျောင်းကဘေးတိုင်းအေးစစ်စစ်ဒီအဲ့ဒီမှာတပည့်သီးလေးခိုးပြီးတော့ရှားနေတော့အပေါ်ကကိုက်နေတဲ့ကျွတ်နဲ့ကောင်ကကျိုးကိုပြတ်အောင်ကိုက်လဲကိုက်လိုက်တော့ဘေးတိုင်းပဲကြသွားတယ်အောက်ထဲကြမသွားဘူးလားအောက်ထဲကြတော့အောက်မှာမွေရပါတဲ့ကောင်စောင့်လေကောင်ရောက်သွားကြည့်တယ်မွေးရသူ့မရှိနဲ့လေသူ့တိသူပေါက်တာပဲပေါက်သလားမပေါက်ဘူးလားအဲ့ဒါဘယေတိုင်မွေးသူ့သွားကြည့်တော့ပေါက်တော့အဲ့ဒီလေသမားဘာဖြစ်လဲသိရောပေါ့အဲ့ဒီလေသမားဘာဖြစ်လဲတကယ်ဆိုရင်ဘယေတိုင်ကိုတီဘေးကနေပြေးဖို့လို့လမ်းကိုရှာရမလားမရှာရဘူးလားရှာရမှလို့မရှာဘဲနဲ့အေးအေးရှင်းရှင်းနဲ့နေနိုင်တာဒီလေသမားကဘယေတတ်တည်းလူလိမ်မာလားလူမိုက်လားလူမိုက်တဲ့အဲ့ဒါဥပမာပေးလိုက်တာဗာပေးလိုက်တာဥပမာပေးလိုက်တာတဲ့ဘုန်းကြီးတို့တရားနာပရိသတ်ပေါင်းတော်ကောင်းတို့လည်းဒူဒူပဲလယ်သမားနဲ့တူတယ်ဗာနဲ့တူတယ်ဆိုလိုက်ပါနွားပြောက်ရှာညာလယ်သမားတို့များသူငါဖြစ်ခဲ့ပြီနွားပြောက်ရှာညာလေသမားတို့များသူငါဖြစ်ခဲ့ပြီတရားပြောက်တာမရှာတာ
မြတ်စွာကြာခဲ့သည်တရားပြောက်တာမရှာတာမြတ်စွာကြာခဲ့သည်အဲတရားဝရဲ့ဘုန်းကြီးတရားနာပရိသတ်အလုံးပါနဲ့တူတော့ဆိုရင်လေဓမ္မနဲ့တူတယ်လို့မှတ်လိုက်ပါလေဓမ္မကနွားပြောက်ရှာနေတယ်လို့ဘုရားရဲ့ဘယ်တဏ္ဍာနေရာလုံးကမတိနိုင်တဲ့မမြင်နေရတဲ့သစ္စာတရားတွေပျောက်နေတာကြာပြီအခုမြတ်စွာဘုရားရှင်ကိုရမင်းသာသနာတော်ကြီးနဲ့တွေ့တဲ့အခါမှာဘေးတိုင်တရားရှာရမယ်တဲ့ဘာရှာရမယ်ပျောက်နေတဲ့တရားကိုရအောင်ရှာတွေ့အောင်ရှာတရားရှာဖို့လို့ဘာရှာဖို့လို့လဲတရားရှာဖို့လို့တဲ့အဲ့တော့ကိုလေသမားဟာတော်တယ်မှာဝင်ပြီးတော့နွားပြောက်တာကိုရှာနေရင်ရှာနေရင်လည်းဘေးတတ်တယ်တော်ရမှာဘယ်သူနဲ့တွေ့တယ်ကြားနဲ့တွေ့တယ်ဘာနဲ့တွေ့တယ်အေးဘုန်းကြီးတို့ဘေးတမောင်းတော်ကောင်တို့လည်းပဲတရားရှာရင်ရှာရင်လည်းကြားတကောင်နဲ့တွေ့ပြီတဲ့အဲ့ဒီကြားကဘယ်သူတော့ဆိုရင်လိုက်ဆိုကြည်စမ်းမှာမရဏကြားလိုက်တယ်ညာပြေးသွားရလိမ့်မည်မရဏကြာလိုက်တဲ့ညာပြေးသွားရလိမ့်မည်ဟောဘုန်းကြီးတို့နောက်မှာကပ်ပါပြီးတော့လိုက်လာတာဘေးတရားမရဏလို့ခေါ်တဲ့သင်ခြင်းတရားဘာတရားလဲသင်ခြင်းတရားကြားနေတူတယ်တဲ့သင်ခြင်းတရားကဘာနဲ့တူအဝေးကြီးလားနောက်မှာလားကတ်နေတာဘေးသားရဲ့ကျောင်းနဲ့ကတ်နေတာအဝေးကြီးမတင်နဲ့နော်ဒါကြောင့်ဘုရင်တရားပွဲတယ်ပွဲတယ်ဇာကားလက်ဆောင်လေးတခုပေးတယ်နတ်ပြန်ဆိုတာအဝေးကြီးနောက်ဘဝဆိုတာအနည်းလေးဗါရဲလေနတ်ပြန်ဆိုတာအဝေးကြီးရှိသေးတယ်နတ်ပြန်ဆိုတာတနေ့တာဒီဒီကာလနောက်ညင်မောင်ရောက်၍နောက်နေမနဲ့အာယုန်တက်မှာဆဲဆဲရောက်လာခရီးကြာ၏တဲ့လက်ရည်ကဆိုတာနိုင်နဲ့တုန်းက24နိုင်တောင်ကြာအောင်ပဲဘယ်လောက်ကြာအောင်မလဲလက်ပြန်ဆိုတာတနေ့တာဒီဒီကာလနောက်ညင်မောင်ရောက်၍နောက်နေမနဲ့အာယုန်တက်မှာဆဲဆဲရောက်လာခရီးကြာ၏တို့ပါတော်လဲမတဲ껙သည့်ရောင်မြဲဌာနနောက်ဘဝကရောက်ဖို့ခရင်အလွန်ဒီဒီကွေးပြီးလက်ဆံမမီရီတဲ့။နောက်ဘဝဆိုတာ9မိနစ်ကျော်မှလာရောက်သွားနိုင်တယ်။ရောက်သွားနိုင်လားမရောက်သွားနိုင်ဘူး။ဟိုခုပဲအိမ်ဝန်ကစကားပြောပြီးတော့ဆင်းသွားတယ်။ဘာဖြစ်လဲ။ခုမှဆိုင်တဲ့အစီအစဉ်ဖြစ်လို့တယ်။ဆိတ်အောင်ရောက်တော့တက်မရှိတော့ဘူးလေ။ကဲ။လက်ပြန်တော့မနေဘူး။နေသလား။9မိနစ်ကျော်မှလာနောက်ဘဝဆိုတာရောက်နိုင်လားမရောက်နိုင်ဘူးလား။ကိုယ်ကသမင်းစားနေတယ်ခုပဲဆက်ကြိုးကြသွားတယ်ပြွေလိုက်တော့တတ်မရှိတော့ဘူးလေဟော။ဒါကြောင့်နေပြန်ဆိုတာတဏိတာဒီဒီကာလနောက်ညင်မောင်းရောက်၍နောက်နေမနဲ့အာယုန်တက်မှာဆက်ဆက်ရောက်လာခရင်ကြာသည့်တို့ပါတော်လဲမတဲ껙သည့်ရောင်မြဲဌာနနောက်ဘဝကရောက်ကိုခရင်အလွန်နေသည်ကိုယ်ပြီးလက်ဆံမမီသည်လက်ဆံတာလက်ကိုယ်တာဘယ်လောက်ကြာကြလာပြောကိုအောင်လုပ်ကြည့်သားကိုအခုဒီလက်ကိုယ်ရဲ့အခုဒီလက်ဆံနဲ့ကြားသလားအဲဒီမကြံခင်ဒီကိုယ်တော်လည်းမဆက်ခင်စံတော်လည်းမကိုယ်ခင်ပြောပါလေတတ္တဝါတယောက်ကသိနိုင်လားမသိနိုင်ဘူးလားအဲ့ဒါကြောင့်မလို့ဘုန်းကြီးတို့တရားနာပရိသတ်ပေါ်တော်တော်ကောင်းတို့ကြားနဲ့တွေ့နေတာကြားကနေပြီးတော့လိုက်နေတာအဝေးကြီးမဟုတ်ဘူးတဲ့ကျောနာပါတဲ့ဒါကြောင့်သိခြင်းတရားကျောနာဝယ်သည်နေလို့ညာလို့မပြောတတ်သည်သူတည်မင်းသာမချင်းကံမီမြတ်တရားကသေပွားထိတ်တံမီတည်ခြင်းတရားကတ်နေတာစူးစားရဲ့စူးစားရဲ့တရားအလုံးအထုံးသာသနာတော်ရဲ့အဆုံးအမကိုရအောင်ယူဒါပြောနေတဲ့ဓမ္မစာဘုရားကနော်ငါဘုရားလမ်းပြခဲ့ပြီจิตသားတို့လျှောက်ခဲ့အခုမရဏကြာနေပြီတန်တေပြေးသွားနေရတာကြောက်သေးကိုကြာသွားပြီတဲ့ဟိုမှာကျိုးတွေ့ရတဲ့ကျိုးလက်တော်ကျိုးတွေ့တော့ဖမ်းမဆွဲဘူးလားဒါတို့ဘုရားမှာလည်းဘုရင်တတ်တဲ့ကျိုးတွေနဲ့တို့တွေ့ရတဲ့ကျိုးတွေရှိတယ်တဲ့ကဲအဲ့ဒါဘသူတွေလဲသိရအောင်လိုက်ဆိုကြည်စားမှာဇနီးမယသမိတာခန္ဓာ
จูบูดาตวยกาณีเรวีญะนีมะยะตะมีตาขันธาจูบูดาตวยกาณีเรวีตันยอสินဆိုတာကြားဝင်ဟောတာตันยอสินဆိုတာจูเรตันยอสินဆိုတာဗာတဲ့လဲဇနီးမယသမိသာရှိဝဥစ္စာဟောဒီယာတဲ့ဘဝခန္ဓာဆိုတာဘေးတိုက်အဲ့ဒါကျိုးနေတူတယ်။ဘာနဲ့တူ?ဤတန်တရာကြီးတွေကမထွက်နိုင်အောင်ဒီကျိုးတွေနဲ့တုံ့နှောင်ပြီးတော့ဒီဘဝလားဆိုတော့မဟုတ်ဘဝတိုင်းမှာကျိုးတုတ်ခန္ဓာရတူတွေတဲ့လို့တွေတဲ့လို့ကတ်ကဲလို့ဘေးတက်တယ်အဲ့ဒီတော့ကိုယ်တွေထားတဲ့ဇနီးမယသမိသာရှိဝဥစ္စာကိုယ်ခန္ဓာအဓိကကတော့ကိုယ်ခန္ဓာပေါ့ဒီကဘုဒ္ဓခန္ဓာကိုယ်ခန္ဓာကိုသိချစ်တာပဲချစ်တာမရှိဘူးလားလက်သာဘုရားကလည်းအတ္တသမ္မာပေမနတ်တိတဲ့ခန္ဓာမုန်းတယ်လို့မရှိဘူးခန္ဓာကိုဘုဒ္ဓပြည့်ချစ်တာဘယ်တော့ကတော့ပြောလိမ့်မယ်ပေါ့ဘုဒ္ဓရှင်ဆိုတာခန္ဓာကိုမုန်းတယ်ဆိုတာမြန်ဟန္တာကြောင့်ခန္ဓာမုန်းတာအဲ့တော့ခန္ဓာချစ်လားမချစ်လားကိုယ်ကိုစဉ်းစားကြည့်ချစ်တယ်ကိုယ်ခန္ဓာကိုဒါဇနီးမယသမိသာရှစ်ချစ်တယ်ဆိုတာလက္ခဏာပေးတိုင်ကိုယ့်ကိုယ်ကိုအရှိဆုံးဘယ်သူအရှိဆုံးလဲကိုယ်ကိုယ်ကိုအရှိဆုံးကိုယ်ကိုယ်ကိုမုန်းတယ်လို့ပြောတဲ့လူကဘယ်တိုင်းယဟန္တာမှပဲခန္ဓာမုန်းတယ်။ဘာဖြစ်မှခန္ဓာမုန်းလဲ။ယဟန္တာပြမှခန္ဓာမုန်းတယ်ပုထုရှင်ဆိုတော့ကိုယ်ခန္ဓာကိုရှင်းလားမရှင်းဘူးလား။အိုးရှင်းလားမရှင်းလားကြည့်ဘုန်းကြီးတို့ဘယ်တိုင်းမနေ့မိုးလင်းလာခန္ဓာကိုကြီးမျက်နှာမသိဘူးလား။သွားမတိုက်ဘူးလား။မုန်းရင်ပြစ်ထားလိုက်စမ်း။ရကလား။လူကြားတဲ့တော့သွားလို့မရဘူး။ဒီမချိုးနဲ့လေဝတ်စားမလဲနဲ့လေပြစ်ထားလိုက်လေဒီခန္ဓာကိုယ်ကြီးမုန်းတယ်နဲ့ငါမရှိဘူးပြစ်ထားလိုက်ရင်တို့ပြေးတယ်ရသလားမရဘူးအဲ့တော့ကိုယ်ခန္ဓာကိုယ်ချစ်တော့ဘာလို့ရလဲမနေ့မနေ့ပြူစုယူရကျွေးမွေးတုတ်တယ်ပြေးလိုက်ပြင်းစင်ဒီလောက်ကျွေးမွေးပြေးလိုက်ပြင်းစင်တာတော့မှဒီခန္ဓာကပြေးတယ်ဟောချိန်တန်ကြတော့ဘာဖြစ်တော့ကိုယ်စရာရှိတော့ဘုရုမျက်နှာမှမထောက်ဘူးပေါ်တော့တာနာစရာရှိတော့လည်းဘုရုမျက်နှာမှမထောက်ဘူးနာတော့တာသေးသေးရရှိတော့လည်းဗာမျက်နာမမထောက်ဘူးသေတော့တာအဲ့တော့ဘုန်းကြီးတို့မြေတာဘုန်းတော်ကောင်းတို့စဉ်းစားကြည့်ကြဒီခန္ဓာဟာတိတ်တက်တဲ့ရွယ်ကဆက်ပြီးတော့ဂရိတိတိုက်အောင်ဒီခန္ဓာကိုယ်ကြီးကိုပြုစုရူရစောက်ရှောက်ကျွေးမွေးရတာဟာစိတ်သက်ကတော်တော်များတယ်များလားမများဘူးလားဥပမာလေးနဲ့ဘုန်းကြီးတို့မြေတိုက်တက်ကြည့်အောင်လူတရားဟာတနေ့ကိုဆန်လို့စီဘူးတစ်လုံးပဲစားတယ်လို့မှတ်လိုက်သားအခုအသက်50ဆိုရင်တို့ကြည့်တနေ့ကိုဆာအလုံးပေါင်းဘလောက်လဲတင်းနဲ့ပြန်မြောက်တယ်နဲ့နဲ့လုံးလုံးမဟုတ်ဘူးအလူကြီးတလူမကဘူးကျွေးရတာဒီခန္ဓာကိုယ်ကြီးရကျွေးရတာမကျွေးရဘူးလားဒါဆန်တမျိုးတည်းတွက်ခိုင်းတာဟုတ်လားနောက်ဟင်းတွက်ကြည့်သားပါဦးအမေသားတွေဘလောက်ကျွေးတော့ဝတ်သားပြက်သားစိတ်သားဘာညာစိုက်ရပဲငါပိတ်တာကိုခြေကိုတခါနဲ့တွက်ကြည့်ဟိုတို့ပြီးစက္ကန်းတော့ကကြမှာကောင်ပိတ်တာ100 200တော့ရှိတော့မလားမသိကျွေးရတဲ့ဒီခန္ဓာကိုယ်ကဇေယိကအလွန်များတယ်များလားမများဘူးလားတဏ္ဍာခါဘုံမပါသေးဘူးပန်းဘုံမပါသေးဘူးအဝိဇ္ဇာဘုံမပါသေးဘူးစိဝဝါကမပါသေးဘူးခန္ဓာကိုကျွေးမွေးပြုစုစောက်ရှောက်ရတာကဇယိတ်အလွန်ကြီးတာပဲအဲ့တော့ဒီလောက်ဇယိတ်ကြီးပြီးတော့ဇယိတ်သက်သာတွေတောင်းထားတဲ့ခန္ဓာကိုဟာတကယ်တမ်းကျရင်ကိုယ့်ကိုပြန်ငဲ့ဖို့တော့ကောင်းတယ်ဒါမှမငဲ့ဘူးမရင်တိုင်းငဲ့ရလားမငဲ့ဘူးပိုစရာရှိတော့ပိုလာတာပဲပိုစရာရှိတော့နာစရာရှိတော့မနာဘူးလားသေစရာရှိတော့မသေးလိုက်ဘူးလားအဲ့ဒီခန္ဓာပါကျေးဇူးများတော့ဘာမှကျေးဇူးမများကျေးဇူးများလားဘယ်တော့ပင်ကျွေးမွေးပြုစုရောက်ရောက်သုံးတယ်ဘယ်တော့မှကျေးဇူးမတင်ဘူးဒီခန္ဓာကိုကြီးကျေးဇူးကမ်းတဲ့အထက်မှာခန္ဓာပါတယ်တဲ့ကျေးဇူးကမ်းတဲ့အထက်မှာပါပါတယ်ဒါကြောင့်ဒီခန္ဓာကိုကကျေးဇူးကမ်းတတ်တယ်ဒါအဲ့ဒီတော့ဘုရားတော်ကပြောခဲ့တယ်ဒီခန္ဓာကိုကြီးကိုဘုန်းကြီးတို့ကတွေ့တာပြီးတော့နေတော့ဒီခန္ဓာကိုတွေ့ထားတဲ့ကျိုးကိုဘေးတိုက်ခုနတုန်းကလယ်သမားတွေ့ထားတဲ့ຫນွယ်ကျိုးကိုကျွတ်ဗဏ္ဍကောင်ကိုက်နေတယ်ဟုတ်ပါဘူးဗျာ။ကိုက်ကျွတ်နေကောင်ကိုက်တာဘွေးလို့ဘေးတိုက်လိုက်ဆိုခြေသားမှာသရာဗျာတိနှကောင်ရှိကိုက်သည့်တတဝါကျွတ်ခေါ်ရာသရာဗျာတိနှကောင်ရှိကိုက်သည့်တတဝါကြွက်ခေါ်ရာအဘွေးတို့တွေ့ထားတဲ့ဒီခန္ဓာကိုယ်ဒီဟူသောတွေ့ချိုးကိုဖြစ်တတ်တဲ့ကြွက်နှကောင်ကိုက်နေတယ်တဲ့ကိုက်တဲ့ကြွက်ကသရာကြွက်နဲ့ပြန်ကြည့်ကြွက်ဘာကြွက်နဲ့ဘာကြွက်
သရာဆိုတာအိုရာသရာဆိုတာဗျာတိဆိုတာနာရာဗျာတိဆိုတာအဲ့တော့ဝိရုဒိယတာကိုတွေ့ထားတဲ့ကိုခန္ဓာကိုတွေ့တာမမောနေတဲ့ကိုခန္ဓာကိုကြီးကြက်ကြိုက်နေပြီတဲ့ကြက်နှစ်ကောင်တဲ့ကြက်ဘယ်နှစ်ကောင်တကောင်ကအိုကြက်တကောင်ကနာကြက်ကောင်းမကြည့်လိုက်တဲ့ဆံပဲလေး၁၄ကကျောင်းလေးကဇပင်နဲ့အခုတက်30ကျော်40ကဇပင်တူသေးလားဘာဖြစ်လာဖြူလာတာအဲ့ဒါကြွက်ကြိုက်တာအဲ့ဒါဘာကြိုက်တာသရာကြွက်ဘာကြွက်လဲပဇာတဲ့ကတွားရီပရိသတ်တေဆလင်းငါးချောင်းတွေကကောင်းနေတယ်တွားရီကအသက်40ကျော်50 60 90ရောက်လာတော့ကောင်းနေလားကြွက်ကြိုက်တာသရာကြွက်ဘာကြွက်လဲမြေလုံးဆလင်းငါးချောင်းတွေကကြီးလို့ပဲကြီးကြီးဟော40ကျော်50ရောက်လာပြီဆိုမျက်လုံးတွေမုံလာတယ်ဝါလာတယ်အဲ့ဒါမျက်လုံးကိုဗာကြိုက်တာကျွန်းနာမဲကဗာကျွတ်တယ်ဇရာကျွဲအဲ့ဒါကိုယ်ခန္ဓာကိုကျွတ်ကြိုက်တော့ကြိုက်မှန်းသိဘူးနော်ကြိုက်တယ်ပြီဗေဒတေနောက်တစ်ခုကဗျာတိဗျာတိဆိုတာနာတာဆေးရုံဆေးကမ်းမှာသွားပြီးတော့ဆေးကိုရတယ်ပိုက်တွေနဲ့သွင်းရတယ်ဟာအမျိုးမျိုးအဲ့ရပေါ်မှာယောဂဝိနည်းတွေခံစားပြီးတော့နေရတာအဲ့ဒါကဗျာတိကြွက်ကြိုက်တာ။ဘာကြွက်ကြိုက်တာ။အေးကြွက်ကြိုက်နေတဲ့ကျိုးကိုတွေ့မိပြီတဲ့။ဒီကြက်နှစ်ကောင်ကပြက်တဲ့စီကြိုက်ပါ။ဒီကြက်နှစ်ကောင်ကဘာလဲတဲ့။ပြက်တဲ့စီကြိုက်ပါတဲ့ဘေးတိုင်း။အဲ့တော့ဘာလုံးဝမလို့ဆိုရင်အပေါ်ကြည့်တော့လဲရှား။ဒီမှာကြက်နှစ်ကောင်ကအပေါ်မရဏကြားကလည်းစောင့်နေပြီ။ဒီကောင်ကလည်းစားမယ်တကယ်လည်းလို့။ဒီမှာဇရာနဲ့ဗျာတိဆိုတဲ့ကျွတ်နေကောင်းကလည်းဒီကျိုးကိုဖြတ်နေတဲ့အချိန်မှာဘေးသာရေးအေးအေးဆေးဆေးနေလို့မရဘူးရသလားမရပါဘူးကိုယ်လေဓမ္မအေးအေးဆေးဆေးလေသူကကျွတ်ကြိုက်လဲကြိုက်ပဲဘာလုံးတယ်လဲတပြည့်သီးတွေခူးစားနေတယ်တဲ့ဘာလုံးနေတယ်တဲ့အေးသူနည်းသူစားပဲဘေးသာရေးကုသိုလ်စေတ္တဝါတွေဟာမရဏကြားနေမရဏကြားလိုက်ပဲလိုက်ပဲမှတော့လဲပဲလိုက်ပါတော့လဲပဲဇရာနဲ့ဗျာတိဆိုတဲ့ကျွတ်နှံကောင်ကြိုက်နေပါတော့လဲပဲလောကကြီးထဲမှာဘေးတိုင်းအေးအေးဆေးဆေးနဲ့ရူပါယုံတတယုံခန္ဓာဝရတယုံခန္ဓာဘယုံခေါ်တဲ့အာယုံ၅ပါးကာမဂုဏ်တရားတွေနဲ့ပျော်ပန်းပြီးတော့နေတာကိုအဲ့ဒါတပြည့်တည်းစားနေတာဗာစားနေတာတဲ့ကဲဆိုလိုက်ပါတပြည့်တည်းချုံကာမဂုဏ်ကိုစားနေဦးခဲ့နေပြီတပြည့်တည်းချုံကာမဂုဏ်ကိုစားမျိုးခဲ့တယ်ဘီဒုက္ခဒီပေလွန်မြောက်ရေးမတွေ့နိုင်တယ်ဘီဒုက္ခဒီပေလွန်မြောက်ရေးမတွေ့နိုင်တယ်ဘီအပယ်လေးတံမွေတန်တံဧကံစောင့်နေပြီအပယ်လေးတံမွေတန်တံဧကံစောင့်နေပြီပြည့်ရမယ်အရေးမတွေ့ဘဲနဲ့ဘေးတိုင်ရူပါယုံတတ္တရုံခန္ဓာဝရတ္တယုံဘုရားပါယုံအာယုံကာလကာမဂုဏ်တရားတွေခံစားပြီးတော့နေမယ်ဆိုရင်ကျိုးလည်းပြတ်လည်းပြတ်သွားတော့အောက်ပြုတ်ကြတော့အောက်ဆိုတာအပယ်ကိုဆင်းသွားတာဘယ်ကိုဆင်းသွားတာအောက်ဝမွေလေးကောင်လို့မပြောဘူးလားမွေလေးကောင်ဆိုတာအပယ်လေးပါးကိုပြောတာဘာကိုပြောတာငရေတိစ္ဆံပြိတ္တာသူတကယ်လို့ဆိုတဲ့အပယ်လေးပါးကိုဘေးသတ်တည်းဆင်းသွားမယ်တဲ့ဒါကြောင့်အေးအေးရှိရှိမနေသင့်ဘူးနေသင့်သလားမြတ်စွာဘုရားရှင်ကိုရောင်မြတ်ကအပူတပြင်းအထုကြစေတားတို့စေတမီးတို့အထုကြသာသနာနဲ့တွေ့တော့အထုကြဒါဗျာရှင်ကိုရောမညွန်ကြပြတာတော်မူနေတာဒါကြောင့်ဒုက္ခဘေးကပြေးနိုင်ပါဘယ်ဘေးကပြေးနိုင်ပါဆိုလိုက်ပါကြိုးပြတော့ခါဘယ်လေးရွာရှင်ကသွားရပြီကြိုးပြတော့ခါဘယ်လေးရွာရှင်ကသွားရပြီဗုဒ္ဓသာသနာပြေလန္တာကောင်းစွာရှိနေပြီဗုဒ္ဓသာသနာပြေလန္တာကောင်းစွာရှိနေပြီပြေလန်ပေါ်မှာရောက်နေတာ
มันตัวปิดได้มีศีลบ่มาย่องนี่รามันตัวปิดได้มีปีไหนดูดาปีจีนยาเขมาย่องเลยมีปีไหนดูดาปีจีนยาเขมาย่องเลยมีเอดีรอปีใดเลดมาประมาณท่าลูอ๋องารุตั้งแต่นาทีอุรุจุนีเรามาเยาว์นี่เรื่อยมามาเรน่าจ้ากันเลยใกล้ตัวเมื่อเราเรียนดีลูกคนเรื่อยจวนก็งาเลยเวขานาบุจูบุษยานีเออไอ้สิสิมันเรื่องเราอบูเรื่องจูดามบ้านเนี่ยอาชูมาเวสุบิโรเออคู่ดูเทียจูดามบุโเมื่อสามีเจ้าของเมียกับเบียดได้ทุกการีไว้นี่เลยปกติพี่บุตรนะไอ้ยาพี่อะไรล่ะพี่อะไรอุล่ะไม่เก่งเชียบตอนนี้พี่เห็นตีลาตมารีพี่เนี่ยลูกคนเดินน้ำมาโรจีพี่เจ้าของเมียก็เราได้ชอบดอกมุกเดินน้ำเจ้าด่าลูกตีลังก์ชอบจ้าลูกพี่เจ้าน้ำพี่อะไรเราพี่อะไรน้ำพี่ลังก์บอกยาวเนี่ยตอนนี้มาพี่เป็นเนี่ยซาไลดาวไลเอไลจอไลปาไลเนี่ยดีโลราเชิงกงตัวเมส่วนเองจูบยัดเด่นนี่อเปลีบ้าหัวเส้นตัวเมเป็นหัวเส้นตัวมาเลยเอ๊ะแต่จังปุยก็มีแต่ปุยเบี้ยเจน่าละตลอดอะไรวะชอบไหมกันเรื่องวายีมีแต่สุจ้าวยาวละเลยตัวเล็กปุยก็ไม่ตื่นกูมือตัวเล็กปุยก็ไม่ตื่นตัวเล็กปุยก็ไม่ตีดูดูยาวละเนาะพอยิ่งกับส่งงานไล่ตัวเดี๋ยวมันได้ไม่ได้ส่วนเอร่าส่งงานเบี้ยงอะไรหรอกเอเดียวเดียวเดียวยังงงอะไรเช่นนั้นตรงนี้เด็กวัยที่ยาวบ้าอะไรผมบอกผู้เชี่ยวโน้นละอะไรเด็กวัยที่ตัววุ้ยมันตีบุหรี่ไปตีมันเอาเด็กวิโรจน์เชื่อมีอะไรมันตีบุหรี่เด็กวัยเนี่ยเดียร์นายาลูกเลยบัดเดียร์เดียร์นายาลูกเด็กวัยที่ตัวเขาบินช้ามาบังลอยเดียร์วัยนายาลูกเลยเรื่องไม่ดีอะบูดเอาเองเดียร์เลยเออฮอบีเอร่าเชื่อมีอะไรเขาเดินละเลยเขาบ้าเลยเด็กวัยที่ตัวเวลาเชื่อเมียผู้ชนะเนี่ยลาบาร์เมียเรื่องเมียสิ่งที่เราเรียนเมียจริงด้วยใครเรื่องว่าอยู่เมียสิ่งที่เราเมียจริงเนี่ยเมียเราปฏิจริงเนี่ยเบี้ยวสุดเดี๋ยวเราเรื่องเมียที่เราเมียสวามีเราผู้ชนะเรื่องตรงว่าอยู่ที่เมียตานาโรจิจงเรียตานาที่เมียตานาโรมาจูซาบีเราไล่มีปฏิเรื่องโลกุญญาသောဇင်းဖောင်းတော်လွှဲဖဲကြောတွန်းတော်ပန်းလို့ကြံခဲ့ပြီးကျုံစေဖောင်းကြီးပဲအမိကိုစီနိုင်မှသိညာမီမတိဖောင်းတော်အသက်မျောဥရောခန်းကစီဖို့ကြီးဒါလေးဘုန်းကြီးကအဲ့ဒီတည်းမှာဆိုရတာရှိတော့အခုခေါ်ရမမြတ်စွာဘုရားသာနာတော်ကြီးခရတော်မဘူးလိုက်ရတော့ဘူးတို့တော်ဘေးတိုင်းသာနာတော်ကြီးဟူသောမဲ့ခင်ဖောင်တော်ကြီးရှိနေသေးတယ်သာသနာမပွေသေးလို့သာသနာမပြောင်းသေးလို့သို့တော်ဖောင်တော်ကြီးကထွက်တော်ထွက်နေပြီထွက်တာဖောင်တော်ထွက်ခွာလာတာဘယ်လောက်ကြာပြီတော့ဆိုရင်သာသနာ9000လို့ပြောရတာကိုမြေပေါင်း2554ဆိုတော့သာသနာကတဝက်ကျော်သွားပြီသာသနာဘယ်လောက်ရောက်သွားပြီတဝက်ကျော်သွားတော့ဦးခန်းတော့မမီလိုက်တော့ဘူးနော်ပဲ့ပိုင်းကိုမီသေးတယ်ဘာကိုမီသေးလဲပဲပိုင်းကိုမိသေးတယ်အဲ့ဒီတော့ဒီနေနေရတဲ့ပဲပိုင်းကိုမိအောင်လိုက်ရင်တော့ရသေးတယ်ဒီမှာကြီးစူးစားဆိုတော့စူးစားတယ်မရတော့ဘူးခရားတဲ့ဘာဖြစ်တယ်လို့ဒီကောင်ကြီးခန္ဓာကမလိုက်တော့ဘူးတဲ့အဲ့ဒါက83ရှိနေပြီအဲ့ဒါကဘယ်လောက်ရှိအဲ့တော့ဝိပဿနာလို့အထုပ်ပါမယ်ဒါနတော့လုပ်ပါရဲ့ဗျာတက်မယ်တော့လူနေတာပဲတိလာလည်းမပြည့်ဘူးစောင်းနေပါအဲ့ဒါဒီကောင်ကြီးကတော့ဝိပဿနာလို့အဲ့ဒါပြောတာပေါ်ပြရတယ်ဝိပဿနာလို့စူးစားပွဲများအထုပ်တော့လူကစိတ်ရှိတယ်ခန္ဓာမလိုက်တော့ဘူးတဲ့စိတ်ကပါလေလေစိတ်ရှိတယ်ခန္ဓာလိုက်သလားကျမ်းမှာတုံးတော့ယုံယုံပြောပြောအာကိုတရားဆောင်ရှာဖဲကြောယောဂရာမဓမ္မအဘောရှာတော်ညာညာအတုံဤတော်ခန္ဓာလည်းမလိုက်တော့ဉာဏ်လည်းမထက်တော့အဲ့တော့ဗျာတဲ့တပည့်တော်ဒိဗ္ဗတိယမြတ်စွာဘုရားပဲသောပြီးတော့တပည့်တော်ဘုရင်နဲ့ဒါကြောင့်အနာဂတိမေတ္တိမြတ်စွာမြားမကြာမီဆန္ဒလူနီးဖောင်းတော်ကြီး၌အရုဟာအရုလာယအမြန်ခုံကူအမြန်ခုံကူဖောင်းတော်ဦးကစူးစူးမြိုင်မြိုင်လက်ဦးထိုင်၍စီ
နိုင်ကြပါသေးတယ်ကျောင်းဟာဒုံမင်းသန္တရာဘွယ်ကျန်းတစ်ဖက်ကန်းတို့တလန်းလိုညောင်းတင်လူအပေါင်းတို့သည်ဧသံတုကတုဖောင်းကလက်ဆောင်ပါဘူးစာဂတိတိဒါနသီလဘာဝနာကြီးကိုဩအမိခုကရှာမိလိုက်ကြကုန်ရာတည်အဲ့တော့ဟိုမှာရိမတိယမြတ်စွာဘုရားဖောင်တော်ကြီးစီတံမောင်းနှံတဉာဏ်နဲ့ထွက်လာတဲ့အခါမှာဒီရနေပြီးတော့ဥရဏနေထိုင်ပြီးတော့လိုက်ဖို့လို့ဒါတပည့်တော်ရည်ရွယ်ချက်ရှိသေးတယ်။အဲဒကမကြီးရည်ရွယ်ချက်ရှိရင်လည်းရှိဖို့။ပထမတော့ဘယ်လိုလုပ်ရမလဲဗျာတဲ့။ဒကမကြီးကုသိုလ်များများလှုပ်ထားလို့ဘုန်းကြီးကသူ့ကိုကုသိုလ်များများလှုပ်ထားလို့ဒီမှာလှုပ်ထားပါမယ်ဗျာ။နောက်တစ်ခုဒကမကြီးဘုန်းကြီးပြောမှာအပေမကြသေးနဲ့လို့။ဘာမကြသေးနဲ့။အပေမကြသေးနဲ့ငရဲတိရစ္ဆာန်သိတာသူတကယ်မဖြစ်စေနဲ့။အပေကြသွားရင်ဘေးတိုင်းပြန်တက်ဖို့မလဲတော့ဘူး။အပေကြသွားရင်ပြန်တက်ဖို့လွယ်လား။အပေတခါကြပြန်ရခဲ့တဲ့အပေမှာပဲတဝဲလေလေနေစဉ်ဒုက္ခခံရလို့ရဲ့ကုသလပြုကမလွယ်တဲ့အပေရှင်းသွားပြီဆိုပြန်တက်လာဖို့မလွယ်ဘူးတဲ့ဘာဖြစ်လို့လဲဆိုတော့ဘဝများစွာသံသရာမှာလုတ်ခဲ့တဲ့အကုသိုလ်ကံတွေကရှိသေးတယ်ဘုလိုလဲဆိုတာခင်မိတရားချင်းလုတ်ပြီလို့ရလုတ်ခဲ့တာတွေအများကြီးရှိတယ်အကျိုးပေးခွင့်မတားသေးလို့စောင့်တယ်ဒီလိုဘောအပေသွားပါမလဲဒီလိုဘောငရဲသွားပါမလဲချောင်းနေတာလုတ်ခဲ့တဲ့ဘဝများသွားမှာအကုသိုလ်တွေရှိတယ်။ဘုန်းကြီးမှလည်းပဲဘဝများသွားတာလုတ်ခဲ့တဲ့အကုသိုလ်တွေရှိသေးတယ်။ဘုန်းကြီးတို့တရားတော်မတွေမှလည်းပဲဘဝများသွားတာလုတ်ခဲ့တဲ့အကုသိုလ်တွေရှိသလားမရှိဘူးလား။ရှိတယ်ပုထုရှင်မှလည်းကုသိုလ်အကုသိုလ်တို့တွဲနေတာမရှိဘူးမင်းလေ။အခုဘဝတာတာဘုရားဆုံးမတော်ကြီးရလို့နော်သိလို့ဒါကုသိုလ်တာအကုသိုလ်ခွဲခြားသီးလို့အကုသိုလ်ရှောင်နေပေမဲ့လို့ခုပဲခုပဲခုပဲဘဝတွေမှာမသိခင်တုန်းကလုတ်ခဲ့တဲ့အကုသိုလ်တွေကြံသေးတယ်သို့တော့အကျိုးကိုယ်ကမတားသေးတော့အဲ့ဒီပုံလေးကချောင်းနေဟောဒီဘဝမှာအကုသိုလ်တွေလုံးလို့အပယ်နဲ့ဆင်းနေဆင်းတော့ခိုးဘဝကလုတ်ခဲ့တဲ့အကုသိုလ်တွေရဟဲ့ဒင်းတော့အပယ်သွားပြီအဲ့တော့ guys တို့ဝိုင်းပြီးအကျိုးပေးကြဆိုရင်ဆိုရင်ဟိုဘဝများစွာကလုတ်ခဲ့တဲ့အကုသိုလ်ကံတရားလည်းပဲဒီကောင်မကြီးအကျိုးပေးခွင့်တာတော့လာရောလို့ဒါကြောင့်အပယ်ရောက်သွားရင်ပြန်တက်ဖို့မလွယ်ဘူးအပယ်ရောက်သွားရင်ပြန်တက်ဖို့လွယ်တယ်လားဒါကြောင့်အပယ်တခါကြပြန်ရခဲ့တဲ့အပယ်မှာပဲတဝဲလေလေနေစဉ်ဒုက္ခခံရလို့ရဲ့ကုသလပြုကမလွယ်တဲ့အကုသိုလ်အဲ့ဒီတော့အဆိုးဆုံးကငရဲတယ်အဆိုးဆုံးကဘာလဲမရဲဘူးအစိုးဆုံးကငရဲတယ်ငရဲရောက်သွားရင်မလဲပိတ်တာကနည်းနည်းတော်သေးတယ်ဘာသူများကုလို့ကောင်းမှုလုပ်ပေးလို့တာတို့ခေါ်ရင်ကြွနိုင်လွတ်နိုင်သေးတယ်တရားဆရာတော်ကြီးတွေစက်မိတဲ့ကဘုရားတို့ငယ်ကဆရာတော်ကြီးတွေညစ်လက်ညစ်ရင်လေးဘာသာတောက်လူတွေဘာတွေမှဆိုရင်ဆရာတော်ကြီးတွေပြောတဲ့ကဘုရားတို့နားထောင်အဲဒီမှာဆရာတော်ကြီးတွေဘာကဘာပြောတော့လို့ပြီးတော့ဘုဒ္ဓတရားမြင်မှတော့ဆရာကြီးတွေဘာကဘာပြောတော့လို့ကွာတဲ့ဒီဘဝကံမကောင်းအကြောင်းမလားလို့မရေတိစ္ဆာပိဋ္ဌာအတူတကယ်လို့ခေါ်တယ်အပယ်လေးပါးကိုများရောက်ခဲ့ရင်ငရေလည်းမရှိရှင်ဘူးလေအပိဋ္ဌာလည်းမရှိရှင်ဘူးလေတိစ္ဆာဘဝကိုကျိုးပေးမယ်ဆိုရင်တော့မှတိစ္ဆာနဲ့ပါတဲ့ငါကလူနဲ့နီးတဲ့တိစ္ဆာနဲ့ဖြစ်ရှင်နေတယ်ဟောအဲ့ဒါနဲ့မှန်တယ်ဘေးတာဘုရားနားတော်ဘာပြောတာဒီဆရာကြီးကဘာပြောနေလဲမသိဘူးဆိုတော့တိစ္ဆာဆိုတာကကျိုးလည်းပဲတိစ္ဆာပဲတန်လည်းပဲတိရစ္ဆာန်ပဲခွေးလည်းပဲတိရစ္ဆာန်ပဲကြောင်လည်းပဲတိရစ္ဆာန်ပဲဖားလည်းပဲတိရစ္ဆာန်ပဲနှက်လည်းပဲတိရစ္ဆာန်ပဲဟုတ်တယ်မဟုတ်လားဘယ်အဲ့ဒီတော့အဲ့ဒီကောင်လေးတွေမှာတိရစ္ဆာန်ကြီးတူတာတော့မှလူနဲ့နီးတဲ့တိရစ္ဆာန်ရဲ့လူစကားနားလည်တဲ့တိရစ္ဆာန်ရဲ့ဘာမှအသိဉာဏ်မရှိတဲ့တိရစ္ဆာန်ရဲ့ဥပမာလေးပြောလိုက်ရပရိသတ်ရဲ့ပယောစိတ်ချက်ဘူးချက်တာကြီးတိရစ္ဆာန်မဟုတ်ဘူးလားဟုတ်တယ်ကြောင်တို့ခွေးတို့လည်းတိရစ္ဆာန်ပဲတို့တော့ကြောင်တို့ခွေးတို့ကလူနဲ့နီးတယ်ဘာနဲ့နီးလဲလူနဲ့နီးတဲ့အတွက်ကြောင့်မလို့လူတွေပြောနေတာသူကြားရင်ကြားမယ်ဆုံးနေတယ်ကြားရင်ကြားမယ်ဆိုကြပါစို့ဥမာပြပဋ္ဌာန်းရွတ်တာဘုရားတို့ဘုရားလက်ထက်ကတော့ရှိတာပဲအဲ့ဒါတန်ဃာတော်တွေပဋ္ဌာန်းရွတ်နေတာပဋ္ဌာန်းရွတ်နေတဲ့တန်ကိုအဖားလေးကရေကန်လေးကတက်လာပြီးတော့နားထောင်ဘာလို့တော့မသိတန်လေးကတာတော့တာတဲ့တန်လေးသူအာရုံပြုတယ်နွားကြောင်သားကအဲ့ဒီမှာပါလဲနင်တန်နဲ့ထောက်နေပြီးတော့အဲ့ဒီဖတ်သေးတော့မန္တုကဒေဝပုဒ်တာဆိုပြီးတော့
နတ်ပြည်မှာနတ်သားပေါင်းဖြစ်တယ်ဆိုတာအဲ့ဒီဝိဓုသတ္တတာရကတွေရှိရင်နောက်လင်းတို့သာ900လိုင်ငူကြီးထဲမှာလင်းတို့တွေလိုင်ငူထဲနေတယ်အဲ့ဒီတဲ့တန်ဃာတော်တွေကပဋ္ဌာန်းတွေသင်တာပဋ္ဌာန်းတွေကြွကြတော့အဲ့ဒီလင်းတို့သာ900ကဘေးတိုင်းနတ်ပြည်ကိုတက်သွားတယ်နတ်ပြည်ကနေရှင်သာတော်ရှင်သာရိပုတ္တရာတပည့်တွေလာဖြစ်တယ်ပဋ္ဌာန်းဒေသနာတော်ကြီးကိုရှင်သာရိပုတ္တရာကဒီတပည့်900ကိုပြန်ပြီးတော့ပို့ချတယ်ဆိုတာလည်းပဲရှိတယ်လင်းတို့သာ900တော့အဲ့တော့ကိုဇဝိုးနဲ့စာရင်အဲ့လိုပေါ့လူနဲ့နေတဲ့လူရဲ့အတန်ကိုနားဆွဲ့နိုင်တဲ့တိရိစ္ဆာန်မျိုးနောက်ဆုံးကုန်ကုန်ပြောတာဖြစ်ခဲ့ရင်တော့မှဖြစ်တိရိစ္ဆာန်ဘဝကိုရောက်ရင်တော့အဲ့ဒီဆိုတော်ကြီးကငါလူနဲ့နေတဲ့ပဲတိရိစ္ဆာန်ပဲဖြစ်ခဲ့တယ်တဲ့ဒီနောက်တော့ဝိညာဉ်စဉ်းစားကြည့်တော့ဟုတ်တော့ဟုတ်တာပဲလို့ဒါကအဆုံးထိအောင်ပြောရတာပဲဒီအောင်ပြောရတာလေကံကောင်းအကြောင်းမလားလို့တိရိစ္ဆာန်ဘဝရောက်ရင်တော့မှဖြစ်တယ်အဲ့လိုတိရိစ္ဆာန်မျိုးဖြစ်ရတာကတရားတန်တရားတန်ကြားပြီးတော့သုခတိဘုံကိုသွားနိုင်သေးတယ်ဟိုဇဘိုးတို့ပျောစိတ်တို့ခြားတို့ဆိုရင်တော့ဘာမှလည်းသိမှာမဟုတ်ဘူးသိပါမလားသိပါပါဘုရားအဲ့တော့ပြောချင်တာကတို့တို့ပြောလိုက်ကြပါဆိုဟိုလေကမကြီးမေးနေတာကိုဘုန်းကြီးကပြောအဲ့ဒီလေကမကြီးဘုန်းကြီးအပေမကြဖို့တော့အရေးကြီးတယ်ဒီကောင်းပြီဗျာတဲ့ရှင်မင်းအဲ့ဒါဆိုရင်တပည့်တော့အပေမကြအောင်မလုပ်ရမလဲအပေမကြအောင်ဘုန်းကြီးလို့အပေမကြနေတဲ့ကုသိုလ်တွေရှိတယ်။နံပါတ်၁ကတော့သီလလုံအောင်ထိန်းလို့ဘာလုံအောင်ထိန်းရမလဲ။သီတရဏငါးသီလမေချစာရေးတံ15ရဲ့စွာဝါတင်ငန်းလူတန်းပေါ့ရေးကံကျောင်းလူတဝနိဗ္ဗာဒပုံညရှိသူမှတောတာလိုပဲဂရိမြဲသူလဲပဲမပြန်ဆိုတာအဲ့ဒါတော့ကမကြီးအဲ့ဒီကုသိုလ်ကောင်းမှုတွေလို့သီတရဏတရဏဂုံ၃ပါးအမြဲတမ်းရွတ်နေတရဏဂုံဘယ်နှပါဘာဘုဒ္ဓံတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိသံဃတရဏံကိစ္ဆာမိတရဏဂုံမြဲနေရွတ်နေတယ်ခေါင်းကြီးတရဏဂုံမြဲအောင်နေတိတရဏနောက်တစ်ခုက၅သီလ၅ပါးသီလမြဲအောင်နေဓမ္မသီလ၅ပါးသီလဘယ်ပါးသီလလဲမေခစာရေးတံနဲ့စာရေးတံမဲလူတဲ့ဗာမဲလူတဲ့လေအိုးတကတကမန္တတေမှာဘေးသာရင်သုံးသိမ်းဘွဲတို့ဘာလို့မန္တတေမှာအဖနာကိုမဲနံပါလေးတက်ပြီးတော့လူတွေကြီးမဲနံပါတ်တက်လူတွေမရှိဘူးလားစာရေးတယ်မဲဆိုတာကြားဘူးတယ်ဟုတ်လားသံဃာတော်တွေမဲလေးနိုင်ပြီးတော့ပောက်တဲ့မဲနံပါတ်30ဆိုမဲနံပါတ်30ကဘသူလူသားတဲ့သင်္ကန်းတရုံမဖေရပုဂ္ဂိုလ်မရွေးဘူးတန်ကြီးကလူသားလားဘာလူသားတာလဲဘသူမဲပေါက်ပေါက်ဘယ်လိုဟုတ်လားအဲအဲ့ဒီလိုလူတဲ့အဲ့ဒါမဲကြစာရေးတယ်ဆိုတာအဲ့ဒါပြောတာနောက်တဲ့က15ရက်ဆွမ်းတယ်ဘာလဲလဲဘေးသာအဲ15ရက်တည်းတန်ဃာတွေဆွမ်းလောင်းတဲ့တလ2ချိန်ပေါ့တလဘယ်နှချိန်လဲဒီတရဏ5သီလမေကသာယေရံ15ရက်ဆွမ်းနောက်တစ်ခုကဝါတင်ငန်းဆိုတော့ဝါစုတင်ငန်းလူပေးတယ်ဗာတင်ငန်းလူရမလဲ15ရက်ဆွမ်းဝါတင်ငန်းလူတန်းတောက်ရေကံတောက်ရေကံလဲလူပေးတယ်ဘာလူပေးတယ်လဲအဲတောက်ရေကံတော့တောက်ရေအိုးစင်တော့ပေါ့ဗျာ15ရဲ့သံဝတင်ငန်းလူရန်တောက်ရေကံကျောင်းလူတဝနိဗ္ဗဒပုံညရှိသူမံကျောင်းဆောင်ပြီးတော့လူတဲ့ကျောင်းလူတဝနိဗ္ဗဒပုံညရှိသူမံတောတာလူပဲဂရိမြဲသူလဲပဲမပြန်တဲ့တောတာဝအလအပေတကားပိတ်တဲ့ကုသိုလ်ခုနှစ်မျိုးတဲ့နိဗ္ဗဒကုသိုလ်တဲ့ဘာကုသိုလ်တဲ့လဲနိဗ္ဗဒကုသိုလ်တဲ့အဲ့တော့မေးစရာရှိတယ်ရှင်ဘုရားဝါလုံးတဲ့ငန်းလူယုံနဲ့အပေမသွားဘူးလားဆရာ။ကြောက်ဆုံနဲ့အပေမသွားဘူးလားဆရာ။တောက်ရည်ကလူယုံနဲ့အပေမသွားဘူးလားဆရာ။ဟာ။အဲ့ဒါမေးနေရမေးခွန်းရှိတယ်။တပည့်တော်ဝါလုံးတဲ့ငန်းနဲ့လူကားတာအစုံမနေတော့ဒီလိုအပေရကားပိတ်ပြီပေါ့။အဲ့ဒီလိုမဟုတ်ဘူးဘေးနဲ့။နောက်ကပါတယ်နိဗ္ဗာန်ကုတုတယ်။ဘာလဲလဲ။ကုတုမြဲရတယ်။ဘာမြဲရလဲ။ဥပမာလေးတစ်ခုသတ်ပေးမယ်။သင်္ကန်းလူတယ်။ဘာသင်္ကန်းလူလဲ။ဝါစုသင်္ကန်းပါတယ်ငါလေလူဘူးလားမလူဘူးလားဟာလူဘူးလားဘောကတော့တင်နေတာအိမ်ဆုံးမှာကြွားတဲ့ကိုရိုနာလူဘူးလေးတွေတန်ခါတွေပြင်းပြီးတော့ဝါဇုကန်ဒီဝါဇုလန်တန်း10ရက်17ရက်12ရက်13ရက်ဆိုဒါမှဘုန်းကြီးတွေကဘိုက်ကဘာညိုးလျှော့တာကဘာညိုးကလှုပ်တာလျှော့တာတင်းလာလို့မရဘူးအိမ်ကတည်းက3လေးအိမ်ကြီးတကဆုံးသားလိုက်ရတာဘာလဲတော်ဆုံးတင်နေကဘာလဲဝါဇုတင်နေကအဲဝါဇုတင်နေလူယုံနေမြအပေတကပြိမ့်မယ်ဆိုရင်ဘုရားဝါဇုတင်ကနဲ့တိုက်လူနေတာအပေတကပြိရောပေါ့နောက်ကသလုံးလေးရှိတယ်ဘေးတိုင်းနိဗ္ဗာန်ကုသိုလ်တယ်ဗါရဲတော့သင်္ကန်းလူပြီးပြီးရောမဟုတ်ဘူးသင်္ကန်းမြင်တိုင်းအာယုံပြန်ပြူပါတယ်ဗာမြင်တိုင်းလည်းတယ်ဓမ္မရဲ့ဘုန်းကြီးအိမ်မှာဆုံးမသွားတာတန်ခါလည်းမရှိဘူးလား
တဲ့လမ်းထဲမှာတန်းစီပြီးတော့သွားတဲ့တန်ဃာတွေမရှိဘူးလားတန်ဃာတွေမြင်လိုက်တဲ့ကတန်ဃာတွေဝတ်ထားတဲ့သင်္ကန်းကိုအာယုံပြုဩငါဒီသင်္ကန်းမျိုးလှူဖို့တဲ့ဘယ်နေကဩအဲ့ဒီလိုနေတိုင်းနေတိုင်းတန်ဃာကိုမြင်နိုင်မြင်နိုင်ကိုယ်လုတ်ခဲ့တော့ကိုယ်လုတ်ခဲ့တော့ဝါတို့သင်္ကန်းကတည်တည်ပြီးတော့ပြေးဆိုင်သင်္ကန်းမြင်နိုင်အာယုံပြန်ပြုပါတယ်တဲ့သင်္ကန်းမြင်နိုင်ပါတယ်လေအဲအဲ့ဒီလူမျိုးဟာတောတဗန္နဗေဒကပိတ်တယ်တဲ့ဒါပြောတာနော်ဝါဒုဇင်ကလူယုံတက်တဲ့လည်းတော့အဘေဒကပိတ်တာမဟုတ်ဘူးမေးသားနိဗ္ဗာန်ကုသကုသမြင်ရတယ်ဗာမြင်ရတယ်သင်္ကန်းမြင်နိုင်ပါလို့ရမယ်အာယုံပြန်ပြုသင်္ကန်းမြင်နိုင်ပါတယ်လေအော်အရှင်မြတ်တို့ဝိယုံသုံးဆုံးတော်မူအခုဘုန်းကြီးသင်္ကန်းမြင်တယ်သင်္ကန်းမြင်တယ်အော်ဒီသင်္ကန်းမျိုးကလူဦးတယ်ဝါဒုဇင်ကချက်ချင်းအာယုံပြန်ပြုရတယ်ကုသိုလ်ကြံရှိတာဗာရိကြံဖြစ်တာအကြောင်းနဲ့သွားတယ်သင်္ကန်းတွေလှမ်းလာတာတွေ့ရတယ်သင်္ကန်းအာယုံပြန်ပြူငါဒီသင်္ကန်းမျိုးလူဦးတယ်ငါဒီသင်္ကန်းမျိုးလူဦးတယ်သင်္ကန်းမြင်နိုင်မြင်နိုင်အာယုံပြန်ပြူမှအဲ့ဒါနိဗ္ဗာန်ကုသိုလ်ကုသိုလ်မြဲတယ်ခေါ်တယ်ဝါဒုံသင်္ကန်းလူတိုင်းကပယ်ရကားပြိမယ်ဆိုရင်ဟာဘာပြောကောင်းမယ်ပိယတာရေအယက်သမားကလည်းအခုအယက်သားလည်းအခုဝါဒုံသင်္ကန်းလူလိုက်ပယ်ရကားပြိတယ်သူတို့လုံးကုန်တော့မှာဗောမဟုတ်ဘူးပိယတာအာယုံပြန်ပြူခိုင်းတာဘာပြန်ပြူခိုင်းတာလဲအာယုံပြန်ပြူရတယ်သင်္ကန်းမြင်တိုင်းအာယုံပြန်ပြူရတယ်ကြောင်းဆောက်ပြီးရင်လည်းကိုကြောင်းခေါက်ခေါက်မဟုတ်ဘူးသူများဆောက်ထားတဲ့ကြောင်းတွေ့တာနဲ့ဆံကဒီကြောင်းမျိုးဆောက်ဘူးလေလူဦးတွေကိုကြောင်းကိုအာယုံပြန်ပြူအဲ့ဒါနိဗ္ဗာန်ကုသိုလ်ခေါ်တယ်အဲ့ဒီလိုပုဂ္ဂိုလ်မျိုးကကုသိုလ်စိတ်ကအမြဲတမ်းဖြစ်နေတဲ့အတွက်ကြောင့်မို့လို့သောတာပန်လားအပေရကံပိတ်တယ်တဲ့အဲ့တော့ဓမ္မကြီးဘုန်းကြီးကပြောတယ်ဓမ္မကြီးအဲ့ဒါအပေမကြအောင်စူးစမ်းပြီးတော့ဒါအဲ့ဒီကုသိုလ်ကောင်းမှုတွေလုပ်တဲ့ကောင်းပြီဗျာတဲ့တပည့်တော်ဓမ္မကြီးတော်တော်မေးတတ်တယ်တပည့်တော်အပယ်တော့မကြပါဘူးခင်ဗျာတဲ့။နောက်ဘဝတပည့်တော်လူပြန်ဖြစ်လို့ဗုဒ္ဓဘာသာမဟုတ်ခင်ဘယ်လိုလုပ်မလဲတဲ့။ရှင်းရှင်းနဲ့သုံးနေအဘွားကြီးတော့ဘုန်းကြီးကိုပြန်မေးတာ။တပည့်တော်နောက်ဘဝတော့အပယ်တော့မကြဘူးခင်ဗျာတဲ့။ကဲလူဘဝကိုတော့ပြန်ရောက်တယ်တဲ့။ဒါပေမဲ့တပည့်တော်ဘုရားကတော့မဟုတ်ဘယ်လိုလုပ်မလဲတဲ့။ဆိုတော့ဘုန်းကြီးကသူပြောလိုက်တယ်ဒကာမကြီးအားမပြက်တဲ့။ဒကာကြီးအားမပြက်တဲ့။နောက်ဘဝမှာဒကာမကြီးဘာသာကျမ်းဖြစ်သွားပါစေလို့ဒကာမကြီးကုသိုလ်ကဒကာမကြီးကိုပြစ်မထားဘူးလို့ကုသိုလ်ကပါတယ်အဲ့ဒါမှသာကုသိုလ်များများတာလှူထားမရသေးတယ်ကုသိုလ်ကဘရောမပြစ်မထားဘူးလို့အဲ့တော့ဘုန်းကြီးခေါ်လာတဲ့ဒိဋ္ဌိတကုရှိတဲ့ဒကာမကြီးနားထောင်ကြည့်လို့ရွှေတကုံမှာပြန်ဆုံတဲ့ဘွယ်ဘာတရားလဲမရသေးတယ်အဲ့ဒါမနာရတဲ့ရှားပြီးတော့နာဘေးတိုင်းထုတ်တယ်အဲ့ဒီတိကိုယ်ကအများကြီးထွက်တယ်ဆွေတော်ကောင်ကပြန်ဆုံတဲ့ပွဲဆိုတာဟောဆွေတော်ကောင်ဘုရားကြီးစနေတောက်ကသံဃာတော်ကြီးဥပကောင်းတည်သွားတော့အင်္ဂလန်မှာလူသားဖြစ်တာပဲမစ္စတာဟော့စနိုးဆိုတာဒါနဲ့မိဘနှဘာကခရစ်ယာန်ပဲသူလည်းခရစ်ယာန်ဘာသာဝင်ပဲတို့တော်ဘေးတိုင်းကုသိုလ်တွေအများကြီးလုပ်သွားခဲ့တဲ့အတွက်ကြောင့်မို့သူကုသိုလ်ကသူ့ကိုမြမတီကြောင့်ပြန်ခေါ်တယ်အဲ့တော့ဘုန်းကြီးတို့မြန်မာနိုင်ငံမှာအင်္ဂလန်ဘုန်းတော်ကြီးတစ်ပါးရှိပါတယ်။ဆရာတော်အရှင်အက္ခညာနာဆိုတာအသက်တဆုံးသင်္ကန်းဝတ်ထဲနေသွားတာ။အဲ့ဒါလူနာမယ်ကမစ္စတာခွန်စနိုးတဲ့ဒီဘက်ဘုန်းတော်ကစနေတောက်ကစရဘုံဘုရားကြီးစနေတောက်ကသံဃာတော်ကြီးဥပကောင်း။ဒကမကြီးနာမယ်ကဒေါ်မြညော၊သာနာမယ်ကမောင်ကောင်းညော၊တတရဲက694ခုနဲ့ပါ။အဲ့ဒီသံဃာကြီးရဲချတာ။အပေါင်းလာပြေးနေပါ။အဲ့ဒီတရားကိုဒကမကြီးနာကြည့်ဆိုတော့အဲ့ဒီတရားကနာပါကသိခွေရှားအောင်ပဲအခုပဲဟောဆိုတော့သူတဏှာကြီးကြားတယ်အဲ့ဒီတရားပြန်ဟောရတယ်ဘွားကြီးကဘုန်းကြီးကအသက်ကြီးတဲ့ပုဂ္ဂိုလ်လို့တာသနာတာအဲ့ဒါနဲ့သူပြန်ဟောပြတယ်ဒကမကြီးဒီလိုဒီလိုရှိတယ်ဒီလိုဒီလိုရှိတယ်ဟာဟုတ်ပြီခင်ဗျာလေအဲ့ကုသိုလ်တာများများလုပ်တာလို့ကုသိုလ်ကဖြစ်မထားဘူးဘေးတိုင်းပြည်သားလားအဲ့ခရစ်ယာန်ဘာသာဝင်ဘုန်းတော်ကြီးဆရာတော်အရှင်အက္ခညာနာဆိုတာအင်္ဂလန်နိုင်ငံသားဘုန်းကြီးတို့ပြည်သားတွေဒီမနိုင်ငံမှာအယူမြကြအသက်တော်ပြန်လာမှုတော့အစီသင်္ကန်းဝတ်သွားတာအဲ့တော့သူကုသိုလ်ကသူပြန်ခေါ်တာပဲအဲ့တော့အကျေကိုနားထောင်ကြရင်တော့အဲ့ဘုန်းကြီးခုသိက္ခာညွန်ခဲ့ပဲတရားကောင်းစဉ်ကရွှေတကုံမှာပြန်ဆုံတဲ့ပွဲဗတ်တရားတဲ့လေဒီဦးဆရာတော်ကြီးကြီးတဲ့ဗုဒ္ဓကုဏပကတိကျမ်းမှာလည်းပါတယ်ပြည်သားရောင်ပြန်မဲ့ကစင်းထဲမှာလည်းပဲအဲ့ဒီဆောင်းပါးကိုခုနှစ်သိက္ခာနဲ့အတိကျရေးထားတယ်အဲ့တော့ဘုန်းကြီးကဖတ်ပြီးတော့အဲ့ဒီတရားကတော့ဒါလေးကတော့အော်လူတွေကိုပြပြတဲ့နေဆိုပြီးတော့ဘုန်းကြီးကသူကောင်းတဲ့နေတိုင်းပဲရွှေတော်ကပြန်ဆုံတဲ့ပွဲဆိုပြီးတော့တရားကောင်းစင်လေးပြပြီးတော့ဘုန်းကြီးသက်တရားကြပြလင်္ကာလေးနဲ့ပါဠိတွေရွတ်ပြီးတော့အဲ့ဒါခေါ်လာတာရှိတယ်တခါလိုက်တော့အဲ့တော့ဘုန်းကြီးအတိအကျပြောရှင်နေတာကပုရုဇဉ်တို့သဘာဝအလျောက်နော်
ตชาบาราวุจาวนาบาสีปีโรบีได้กุกุตัวกุกุพิมทาบาวุพิทาระลาใช่กุตุยานาลุทามาลุทามาเอราส่วนนี้จีน่าบาบีพยาพยานอเมเรพยานเด็กของมาจิลูสุยเอราพยานบาราเวช่องไม่งาเด็กของมาอิสเซนเนอร์ตอนนี้เอราบาลมีเนี่ยวุ้ยนางก็รอดวุ้ยเนี่ยเอราเลตูพยาพยานไลท์ตัวเอราดูตัวว่าจะมีอพยานบาร์เลยเอรีกันพยาเจน่ากับวุ้ยพยาเจน่าวุ้ยรู้อเป็นมาเจ้าเนาะใช่นะบางมาเจ้าเส้นเนี่ยแต่คุ้มบอลลูนได้หูเนาะบางคนไม่เช่าดีหรอกยาวตัวเองเนาะพยานได้ลาบมาเลยหูยาวตัวเองเนาะว่าได้เลยเดี๋ยวเดี๋ยวเราไม่เลวคุณไม่ยอมตีเลยด้วยจังหวะเอาน่ะกูกูกูที่ไม่เอาขนาดทำวิโยบีได้งาเป็นไม่เจ้าเทมายามเป็นไม่เจ้าเทมายามเป็นส่วนวิโยเอาน่ะเป็นไม่เจ้าเทเป็นไม่เจ้าเทสุดละอากูตัวมันเลวเนี่ยบ้ามันเลวเนี่ยเลยเออดุนยาเดี๋ยวมาตานี่เราตุบิชิมขุนี่เราตุดามียามสวากันเราเลยมาพิโยนี่เราเชี่ยมาตานี่เราเมียมียามวิโยบีได้ตีแต่เรน่ะงาตีลาเลยงาบ้าตีลาไปเทมาเราบ้าตีลาเทมเลยเอองาบาดีละลงเย็นเอาไปยังไงเอาไปมันว่าบ้าบูดูดารีพิโอเจเน่เอเดี๋ยวมาพูนี่รู้มีอาสาพยานี่คนรู้มีอะไรเสียตัวงางาบาดีละเรามาไปยังไงเดี๋ยวดวันดีละเปียกเร่ด้วยเจ้ามูลตัวข้ายาวตัวเรามหากาลอุบาสกาจะดูเรื่องเลยอาดานาฮิกะดัมบาบาอาดาจันอาดาจันบวันดีอิมาอุดามาดีดานาตัจจิตะวินิวิหารันตมหากาลอุปัตตกังอาระวะกะเจติอัตนะหิกะตัมปะปังอัตตะอัตตังวะวันติอิมังธัมมะเทศนาอัตนะหิกะตัมปะปังสัจจิโตอิเตยานเทศนารอเมยโกตัจจลุณะโตสยามพะยามะสวากะเสตะวะเนสิโตขอจ้องได้โตมาวิหารโดยปัจจัยเลี้ยงเช่นญาติสุเมืองเดินดูสัมเปรมุนีเดกากาลาสิโรกามากาลาอุปัตตกามากาลาลุอมิยาเรอุปัตตกาจีโวอาระบาจงอยู่เย่กระเด็นเดกรุณาเสชาเมตตาอาเสมิจารมุไลมาเวสตีဘုလိုကျောက်ပါသခင်တပည့်ညူဘုရားရှင်ကိုရောမြတ်တာဝတိပြေမွန်ဇေတုခေါ်ကြောင်းတိုက်တော်မှာယဘဒလေးလေးပြေမြန်းကြီးရှင်မြုံတည်နှောင်းဆံပေတော်မူနေစဉ်ကာလတခါကြီးနာမကမဟာကာလတဲ့ဘယ်သူတည်းလဲဘုရားတဲ့အဲ့ဒီတခါကြီးကသောတပန်အရိယာတဲ့မြတ်စွာဘုရားရဲ့သာသနာတော်အဆုံးအမကောင်းစွာရလို့သောတပန်အရိယာသောတပန်ဆိုတာ၅ပါးသီလလုံးပါပြီသမာဓိလားလုံးအရိယကန္တငါးသီလလုံးဝပြည့်စုံရာငါးသီလလုံးသောတာပန်ရိယအခါကြီးရဲ့ဒီဥပုံနေဆိုရင်ဥပုံနေတိုင်းဘုရားကျောင်းမှာလာတယ်တနေ့လုံးဥပုံဆောက်တယ်မြတ်ဓမ္မတော်ရတရားဝဲမှာတရားနာတယ်မနေ့ဥပုံထွက်ပြီးတော့မှပြန်တယ်အဲ့ဒါသူဥပုံနေလုံးနေကြကျန်တဲ့ရည်ဒီကတော့ငါးပါးသီလကောင်းစွာလုံးအောင်တဲ့အရိယသီလအရိယကန္တငါးသီလပြည့်စုံအဲ့ဒါသူညနေပဲဆိုလို့ရှိလို့ရှိရင်ကြောင်းလာပြီဆိုတော့ဆင်းရဲလေးတွေပါလာတယ်ကြံတကာလေးတွေပါလာတယ်တရားလုံးလေးတွေပါလာတယ်အဲ့ဒါဘာလို့လဲကိုရင်လေးတွေကိုလှူတာဘာလို့လှူလဲအဲ့ဒါဇေတဝန်ကျောင်းတော်မှာရှိတဲ့ကိုရင်လေးတွေရတယ်ဒီတကာကြီးလာလို့ဆောင်းဒီကကြီးလာရင်ကိုရင်လေးတွေကကြီးနာဝိုင်းဒီကကြီးရဲ့တဲ့ကိုရင်ကြီးရဲ့ထင်းကျဲဘုံမွေးပေးရကြံတကာဘုံမွေးပေးရဒီကကြီးနဲ့ကိုရင်လေးတွေကတအားခင်တာဒီကကြီးရတယ်သူတန်းနိုင်တဲ့လောက်လေးပေါ်လေသူနိုင်တဲ့ဆွမ်းအားနဲ့သူအဲ့ဒါလေးသူဥပုံနေလေဥပုံနေလေပင်သာလေးကိုရင်လေးကိုအဲ့ဒါသူလာလာလူကိုရင်လေးတွေနဲ့ခင်းတယ်အဲ့ဒါတနေ့တော့ဘေးရတဲ့ရေမနေ့စောစောပေါ့လေးနိုင်ခွဲ9နိုင်လောက်ရှိမယ်ချက်ဥပုံလေးအဲ့ဒီဥပုံလေးတရားနာညာတောက်မှာပဲအဲ့ဒီမပြောင်းဘူးသူကဒါသူဆုံးဆောင်တယ်ဥပုံလေးကတောက်အဲ့ဒီသူကအဲ့ဒါမနေ့ကျတော့စောစောဝေလီဝေလေးပြန်သွားတာသူ့ရည်သူဒါခရိုက်လိုပဲပြန်နေကြပြန်သွားတော့အဲဇေတုံအကြောင်းရဲ့အပြင်ဘက်မှာရေကန်ကြီးတကန်ရှိတယ်အဲ့ဒါရေကန်နဲ့ဆင်းပြီးတော့တကန်ကြီးကမျက်နှာဆင်းသွတ်တာမျက်နှာဆင်းတဲ့သူတဝတိမျိုးထဲမှာတထေးအိတ်တခုခုခံရတခုခုခံကတော့ရွှေတွေပါသွားတော့တထေးကနိုးတော့ဟ
ဟာတခုခေးတခုခေးတခုခေးဆိုတော့အဲတက္ကရာအကုန်လုံးအောက်ကရှိတဲ့အခိုင်းအစီတွေကအကုန်လုံးထုတ်တွေဓာတ်တွေဆွဲပြီးတော့လိုက်တော့တခုကပေးတဲ့ရှင်လုံးပတ်ပြီးတော့ပြီးဒီအဲ့ဒီကံပဲရောက်အဲ့ဒီကံပဲရောက်လဲရောက်လာတော့အဲ့ဒီမှာတက္ကရာရဲ့ရှင်လုံးလေသာထိတ်ချခဲ့ပြီးတော့ကံနဲ့ဆင်းတဲ့လေသာတွေချခဲ့ပြီးတော့လူဘုရားမင်းတို့ပစ္စည်းမင်းတို့ကတိတ်တရိုက်ခံအောင်အဲ့ဒါပစ္စည်းချရတဲ့ပြီးတော့တဘုရားထပ်ပြီးတော့ထပ်ပြီးတော့ဘာနဲ့လူတွေကအဲ့ဒီကံပေးအကုန်လုံးပတ်ချလဲဝိုင်းပြီးတော့တခုဒီနားတွေပြောက်တယ်ကွာတခုဒီနားတွေပြောက်တယ်ကွာရှာကြရှာကြဆိုတော့ဘုံမှာကာလဥပဒကကြီးရဲ့ကံနဲ့ဆင်းရဲတာပဲနေမင်းနဲ့တင်းနေတဲ့ခိုင်ကံနဲ့မှလုံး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 မဲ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 နဲ့ရေတံကြားတယ်ဘယ်သူလဲကျုပ်ပါပဲဘယ်ရကျုပ်လဲတက်လာကြတာလူသူလေသာရှင်နဲ့သူတက်လာတာပေါ့ကံနဲ့ဆင်းတဲ့လေကားတွေပြတ်တက်လာတော့အထုပ်ကြီးတွေ့တော့ဟာဒီစားဒီကောင်တခိုးပါဒီမှာအထုပ်ဒီစိတ်မှာသူကံနဲ့ဆင်းပြီးတာသူပုံနေတာဖြစ်နေတယ်ဆိုပြီးတော့အဲ့ဒီမှာလက်သွက်တဲ့ကောင်တွေကဘယ်ရင်တိုင်းဘာပြောကောင်းလဲမအိမ်ရမနေရလက်ကသူများအထိတ်တလန့်ကြည့်အောင်လှုပ်တဲ့ကောင်တခိုးกว่าဆိုပြီးတော့အဲ့ဒီမှာဝိုင်းရိုက်တာဘယ်ရင်တိုင်းရေးပေရောအဲ့ဒီကံပါနေအဲ့ဒါဆွေတို့ပိုက်ပြီးတော့ပြန်တော့ယူတဲ့လူတွေကသူ့အတူယူတာတထိတဲ့တပည့်ဟာဒီလူတိုင်းကြီးအဲ့ဒီနာသိနေတော့သိနေနေတဲ့အခါကျတော့မင်းရဲ့မိုးလင်းလာတဲ့အခါကျတော့ကိုရင်လေးတွေကလည်းရေအိုးလေးတွေပိုက်ပြီးတော့ရေလာခတ်ကြတာအဲ့ဒီကရေလာခတ်တဲ့အခါကျတော့သူတို့ကိုနေတိုင်းနေတိုင်းဥပုနေတယ်ဥပုနေတယ်ခဏခဲတွေကြံနေတာတွေလှူနေတယ်ထိုတယ်ကကြီးတွေးအိုင်ထဲမှာသိနေတာဆိုတော့ကိုရင်လေးတွေကအံ့ဩတယ်ဟာဒီကကြီးညရမှာကြောင်းမှာအိပ်ပြီးတော့ဆက်သွားတယ်ဘယ်နဲ့မနဲ့ဒီမှာအရေးခံပြီးတော့သိနေဆက်ပဲလို့ဖြစ်တယ်လေဘာနဲ့ကျန်နေကိုရင်လေးအဲ့ဒီမှာနောက်တော့လူတွေလာပြီးအလောင်းတွေသွားကတူတူပြောဆိုအဲ့ဒါကိုရင်လေးတွေကမကျေနပ်ဘူးတက်တက်ဒကာကြီးအရိုက်ခံရတာတက်တက်ဒကာကြီးဆွဆွဲခံရတာဒကာကြီးကစိတ်ကောင်းတယ်ဒကာကြီးကစိတ်ကောင်းတယ်အဲ့ဒါကိုရင်တွေကတစ်ဆင့်တန်ခါးကြီးကြာတော့ညဓမ္မတပည့်တရားဝဲမှာဒီဒကာကြီးသိတဲ့အကြောင်းပဲကိုတော်တွေကထိုင်ပြောနေတော့မြတ်စွာဘုရားကြွလာတော့ကြွလာတော့မြတ်စွာဘုရားကချက်သားတို့မင်းတို့တူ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 နဲ့ဘာရင်ပြောနေကြတာတော့ကွာဘုရားကြီးတော်မူတော်မြတ်စွာဘုရားမဟာကာလဥပဒကာကြီးမတရားတတ်တဲ့နဲ့အတ္တခံရပါတယ်မြတ်စွာဘုရားဟဲ့မဟာကာလဥပဒကကြီးဘယ်လိုရှိလို့လဲဒီလိုဒီလိုပဲဖြစ်ပါတယ်ဘုရားသခိုးဆိုပြီးတော့ဝိုင်းရိုက်ပါတယ်ဒကာကြီးမခိုးတာတော့အမှန်ပါပဲဘုရားညကတညလုံးတပည့်တော်တို့နဲ့ရှိတယ်ဘုရားမနေ့ကမှစောကြီးခပြန်သွားတာဘုရားဒီဒကာကြီးကသောတာပန်အရိယာပုဂ္ဂိုလ်ကြီးငါးပါးတည်တာလုံးနေပြီဘယ်လိုနည်းနဲ့မှမခိုးနိုင်ပါဘူးမြတ်စွာဘုရားလို့ဘုရားရှင်ကိုရောင်မြတ်ကိုလျှောက်တော့ဘုရားရှင်ကိုရောင်မြတ်ကအတ္တနာဟိကတံပပံအတ္တရဇံအတ္တသံဘဝအဘိမတ္တတိဒုံမေတံဝစီရံဝစီရံဝသမမယမနေဘုရားရှင်ကိုရောင်မြတ်ကပြေးတယ်ဒီမှာဒီတရားဒေသနာတော်ကိုဥပမာလေးပြပြီးတော့ဟောတယ်အဲ့တော့ဟောတဲ့ဥပမာအတားထားလို့မြတ်စွာဘုရားဒီတရားကြီးဘာဖြစ်လို့အခုလိုမတရားဆွဆွဲခါရပြီးတော့ကိုယ်အိမ်ကိုယ်မအိယာပေါ်မှာအင်းစီစီမတရားပဲလေဂျေခံရဲ့ထိတ်မှာသူတော်ဘာလက်နဲ့နဲ့ဝိုင်းရတက်ပြီးတော့သိရတာအတိတ်ကံဟာဘယ်လိုများရှိပါလဲဘုရားလို့မြတ်စွာဘုရားရှင်ကိုရောင်မြတ်ကိုရှောက်တော်မှာဘုရားရှင်ကိုရောင်မြတ်ကအတိတ်ဇာကြောင့်ကိုပြန်ဟောတယ်ဘယ်ဇာကြောင့်ကိုပြန်ဟောလဲခြေသားတို့တဲ့မဟာကာလဥပဒကကြီးဟာဒီဘဝမှာကောင်းနေပြီလို့ကိုဘဝကစိုးနေတယ်။ဘဝကဘာလဲလဲ။နေဇတ်ဒီတာမှာအမတ်ကြီးဖြစ်တယ်။အဲ့တော့ဟိုဘက်နိုင်ငံနဲ့ဒီဘက်နိုင်ငံကူးတဲ့နေရာမှာပြေးတယ်လူဝင်လူထွက်ကိုစစ်ဆေးရတယ်။ဘာကိုစစ်ဆေးရလဲ။လူဝင်လူထွက်ကိုစစ်ဆေးရဟိုဘက်နိုင်ငံဒီဘက်နိုင်ငံမှာဆိုပြရမှာပေါ့တယ်ဒီနေ့စကားနဲ့ပြောတယ်ပြရမှာပေါ့တယ်ခင်ဗျားဘယ်နိုင်ငံမှာလဲဘာလဲ။ဒီနေ့ကလည်းလည်းပြောတယ်လူမှုကြည့်ကြရေးဦးတည်ဌာနပေါ့အဲ့ဒါနေဇတ်ခေတ်ပါဆက်ရတယ်ဒီဘက်ကလူခမနိုင်ငံကကုမဆိုလို့ပြပတ်စုပါဏဘာနာညာအကုန်ဆွေးပြီးတော့မှသိတာမှလို့ခမနိုင်ငံဒီဘက်နိုင်ငံကဝယ်မယ်ဆိုလို့ရှိရင်အကုန်လုံးပြအဲ့ဒီမှာတော့လူကြီးအကြီးဆုံးပဲအဲ့ဒီမှာတာဝန်ကျတနေ့တော့ဘေးတိုက်ညာခါစဇနီးမောင်နှံခေရောက်တယ်အမျိုးသမီးလေးကတော်တော်ချောတယ်ပြောတယ်အဲ့ဒါဟိုဘက်ကနေသားပြကူပြီးတော့ဟိုဘက်ထဲသွားလို့ရှစ်ခိတ်ကတော့လဲနေပေါ့ရှစ်ခိတ်ကဘာနဲ့တော့အဲ့ဒါဇနီးမန္တန်တယောက်လဲလေးနဲ့ဝင်လာပြီးတော့အဲ့ဒီမှာဒီဂိတ်ရောက်တဲ့အခါကျတော့လူကြီးနဲ့ဝင်တွေ့တာပေါ့တွေ့တော့ကျွန်တော်ဟိုဘက်နိုင်ငံကူမလို့ဆိုတော့ဘယ်နှယောက်လဲနှယောက်ဆိုတော့
မော့ကြည့်လိုက်တော့လူသမီးကတော့ချောတယ်ချောတဲ့အခါကျတော့အဲ့ဒီမှာကြီးမဟာကာလဥပဒကအလောင်းအဲ့ဒီအမကြီးကဒီအမျိုးသမီးကိုမျက်စိကျတယ်မျက်စိကျတဲ့အခါကျတော့တိုင်းဒီအမျိုးသမီးလှုပ်ပိတ်လိုက်လို့မရှိဘူးဒီအမျိုးသမီးခေါ်ထားလို့ရှိတယ်အဲ့တော့ဘယ်လိုလုပ်မှာလဲတောက်စင်းလာပြီးတော့ဘာလဲဘယ်လိုချိန်နဲ့တော့ကြသွားပြီတော့ဘုရားနဲ့ကူဖို့ဆိုတာချိန်နဲ့လည်းမကောင်းမနဲ့ကြတော့လိုက်ဖို့ပဲကွာတဲ့အဲ့တော့ဒီတညဒီမှာအိတ်ကြားတယ်တရားတော်ကအိတ်ကြားဆိုတော့ရိုးရိုးသားသားပဲခေါ်တယ်ထင်ပြီးတော့ဇတိလုံးတဲ့ပုဂ္ဂိုလ်နဲ့သူ့ယောက်ျားကိုပြောတယ်ဟိုခရီးပန်းလာတယ်ဒီမှာအမမင်းကလည်းပြောနေတယ်ဒီတညဒီမှာနာမဲ့ကြောင့်အေးစီကူတာပေါ့အေးပေါ်လေးကွာမင်းတော်ပေါ့ဘာမှမသိဘူးမေတ္တာအဲ့ဒီတိမောင်တော်တယောက်ကအမမကမဟာကာလဥပဒကအလောင်းသူ့အမကြီးကမေတ္တာရေသူကသူအကျံရှိတာအဲ့ဒါနဲ့တိမောင်တန်တရားသာဝတ္တဘုအကုန်လုံးစီစဉ်ပြီးဟေကောင်းနေစီစဉ်ပြီးလိုက်တာအဲ့ဒါတွေအတွက်တော့နေရာခိုင်ခင်းပါ냐စီစဉ်ပြီးတော့အားလေးပါစေခင်ဗျာကျွန်တော်တို့လက်ပေါ်မှာပဲအိပ်ပြရသည်အဲ့ဒါလက်ပေါ်မှာကောင်းဝေးတွေပါလာကောင်းဝေးပေါ်ပြားလေးခေးပြီးတော့ပေါင်းမိုးလေးနဲ့ဒီတိုင်နွားတွေဖြောပြီးတော့အဲ့ဒါလက်မယားနှစ်ယောက်ကတိမောင်တန်နှစ်ယောက်ကလက်ပေါ်မှာအိပ်ပြအဲ့ဒီမှာကာလဥပဒနာအလောင်းတခါကြီးအမကြီးကဘာလို့တုံးလို့ဆိုတော့ဘေးတိုင်းသူ့စိတ်နဲ့စုပ်ကိုချုပ်ပြီးတော့အိတ်ပြောင်းနေတဲ့အချိန်မှာအိတ်ကောင်းကြတဲ့ကပ်ပေါ်လိုက်တာဘယ်ထဲမှာတောက်ပေါ်လိုက်တာအဲ့ဒီအိတ်နေတဲ့ဇနီးမောင်နှံတော့ခီးပတ်ကတော့အိတ်ပြောင်းနေတာကိုအိတ်ပြောင်းနေတဲ့အချိန်မှာသူကအကြံတော်ဟာဆိုတော့အိတ်မပြောဘူးအိတ်မပြောတော့သူ့စိတ်နဲ့စုပ်ချုပ်ပြီးတော့အဲ့ဒီတခါလဲကောင်းကြတဲ့သွားဖွဲ့ပြီးတော့မနေ့ကျတော့၄နိုင်ခွဲ၅နိုင်လောက်ကျတော့ဟိုက်ကောင်းနေငါလက်စုပ်ပြောက်တယ်ကွာဟေးကောင်းနေထားကြပါဦးကွာထားကြပါဦးကွာဆိုတော့သူတို့အမေမင်းလက်စွပ်ပြောက်တယ်ဆိုတော့အကုန်လုံးအိမ်ပေါ်ဆုံးမနဲ့ကြာပြီးတော့ဟိုဇဝဲကိုအောက်ချတဲ့လူဝါရှာအန်စိုးတဲ့ဖွဲ့ချတဲ့လူဝါရှာအိမ်ကနေရှာကြပါဦးကွာဟာရှာကြပါဦးကွာဟာငါစိတ်လက်စွပ်ကတန်ဖို့ရှိတယ်ကွာသိပ္ပဏရာတော်တန်တာကွာဟုတ်တယ်မနေရတော့ဝတ်ထားတာအေးညားလာတယ်ငါဝတ်ထားသေးတယ်ကွာဟုတ်ရဲ့လားဟုတ်တယ်ငါအိမ်ကနေကစွပ်ပြီးတော့ငါဒီဝတ်တင်လာတာကွာဟာအဲ့ဒါဆိုတရားရောက်ယူလို့ပေါ့ဟေကောင်းလေးမင်းယူလားမယူဟိုကောင်းလေးမင်းယူလားမယူဟဲ့ဆရာပစ္စည်းကျွန်တော်တို့ဘယ်လို့ရဲမလဲဆရာရဲ့ဘာညာလဲအဲအဲ့ဒါဆိုတသိန်းဆိုဘသူရှိတယ်လဲဟာဟိုလက်ပေါ်မှာအိတ်နေတယ်လင်မယားနေအောင်တို့တို့ပဲသတိရှိတာပဲဂိုက်ကွာကျွန်တော်မထင်ကောင်းပါဘူးသူတော့ရှားတော့ရှားလိမ့်မယ်ဂိုက်ခေါ်လိုက်ပါအောင်ခေါ်လိုက်ပါအောင်ဟိုလင်မယားနေအောင်သွားလို့တော့ဒါလာပြီးတော့ဒီလိုပဲတို့အမမင်းရဲ့လက်စုပ်ဒိန်းလက်စုပ်ပြောက်တယ်အဲတော့ဝတ္တရားအရာတော့ဆွဆွတာတော့မဟုတ်ပါဘူးကွယ်ဝတ္တရားရတော့ရှားပါရစေပေါ့အဲ့တော့ဟိုကလည်းအယိုးဆိုတော့ဘေးတိုင်ဟာရှားပါခင်ဗျာရှားပါခင်ဗျာကျွန်တော်တို့ဘာမှမသိပါဘူးခုမှကျွန်တော်တို့နှုတ်လို့နိုးတာပါခင်ဗျာအဲ့အမျိုးသမီးတွေကလည်းတိုင်းရှားပါတော့ရှားပါတော့ကျင့်တော့ရှားကြပါကျင့်တော့ရှားကြပါဆိုတော့ခေကောင်းနေတဲ့ရှားဆိုလည်းရှားကွာသိရနဲ့နဲ့တော့ရှားဟေးဆိုတော့ဘယ်ဘေးတိုင်တွေ့ပြီပေါ့ဟိုမှာပေါ့လို့ရတဲ့မှာတခါတည်းပေါ့လို့ဆိုကြတော့စိတ်နဲ့ဆိုသွားတာထွက်လာထွက်လာတော့အဲ့ဒီမှာမပြောကောင်းလို့ဘုရားတိုင်ကိုင်မင်းတို့ကကတဏှာလို့တညတာတော်မှခေါနာခွင့်ပေးတယ်မနေ့ပြင်ကမနေ့ကျတော့လည်းလိုက်ဖို့ဝိမယ်လို့ပြောတာကမင်းငါ့ပြည့်စည်ပုံမှာလုံးရလေခြင်းကွာဆိုပြီးတော့အဲ့ဒီမှာဘုရားတိုင်သူကိုယ်တိုင်အပြည့်တန်ပေးတယ်ဆိုပြီးတော့အဲ့ဒီတကားလေးကိုအဲ့ဒီမှာနေရိုက်တာဘုရားတိုင်ပေးရောပေးလဲပေးရောဘုရားတိုင်ဘာလို့တလဲအဲ့ဒီဇနီးကိုတိမ်ပိုက်ပြီးတော့အဲ့ဒီမှာနေခဲ့တယ်တဲ့အကုတုကပါကံလေးဘိရတာအေသူများတာမယားကိုဘိရတာတည်းပြမတယ်အကုတုကတေတော့အပေကိုသွားတယ်ပေကိုသွားလဲတရားဆိုလိုက်စမ်းမှာရှောင်ရှားအတူကြာမှများနိုင်ဒီအားကစိတ်ဓာတ်ပေါင်းဖို့လိုလုံးလာပြူကပေါင်းဖို့မိကကာမေတုတဲ့အကုတုလွန်ကျူးမိလျင်တကယ်ပဲပေါ့အမေကရဲ့ကြာမည်ဆိုလွတ်လာပြန်ကနှစ်ပုံးပနိုင်မှဖြစ်တာတကောအဲဒါကြောင့်ဘေသာတိလာတိကြပါစေလို့အဲအဲ့ဒါဘုန်းကြီးတို့
ကာမေတုမိစ္ဆာဇာရကံလွန်ကျူးတဲ့ပုဂ္ဂိုလ်တွေကမင်းသားရဲ့တည်ငြိမ်ငရဲကိုသွားမယ်ဘယ်ကိုသွားမလဲငရဲကလွတ်လာပြန်တော့ယောက်ျားမဟုတ်မိန်းမမဟုတ်တဲ့ကိုယ့်ရောကာယဘဝကိုရောက်တတ်တယ်တဲ့အဲဒီလိုကံတွေကိုခံစားပြီးတော့မှမဟာကာလဥပဒကနာဘေးတတေခုတာဝတိဒီမှာလူလာဖြစ်ပါတယ်။ဒါကြောင့်မြတ်စွာဘုရားရှင်ခေါ်တော်မြတ်ကစေတားတော်တရားမှုကဘသူမှအပြစ်မတင်တဲ့ဘသူမပြုမိမိမှုပါတယ်လေဘေးတရဲ့ဘသူမပြုမိမိမှုသူကိုယ်တိုင်လုပ်ခဲ့တဲ့အကုသိုလ်ကံသူပြန်ပြီးတော့ခံရတာပဲလို့ဘုရားရှင်ခေါ်တော်မြတ်ကအဲဒီမှာစိန်သွားတဲ့ဥပမာပေးတာဘာနဲ့ဥပမာပေးတာလဲအေးစိန်သွားနဲ့ဥပမာပေးပြီးတော့ဘုံကြောင့်မတည်းဘုရားရှင်ကိုရောမြတ်ကကိုရင်တို့ကိုရင်တို့တရားကြီးတွေစိန်မကောင်းမဖြစ်နဲ့တဲ့တရားကြီးကသူလုံးတဲ့ကံသူပြန်ပြီးတော့ခံရပါတယ်လို့အတ္တနာဟိကတံပပံအတ္တဇံအတ္တံဘဝံအဘိမတတိဒုံမေတံဝစီတံဝသမမယမနေဘေဂဝေယံတို့မြာအိုရှင်သားတို့အတ္တမမယံမာကျော်ထူးကြကြောက်ဤအထူးအပြားဖြစ်သောဝစီရံတျောင်းတလဲလဲရီအောင်ပြဲမမိန်ပေါက်ခွဲသွားတတ်သောစိန်သည်မနေမိမိမြင်အဖြစ်ပေါ်လာသောကြောက်ကိုအဘိမတတိဤဝအပိုင်းမိုင်အပေါက်ပေါက်ဆွေးဖောက်၍မွေနောက်ဖြစ်စီတတ်တဲ့ကဲ့သို့တတ္ထာယိမရှိတဲ့မူအလားတူပင်လေအတ္တနာကတံအဘိဇ္ဇာပြာပါဒမာနတရားဖြစ်စီထား၍စိတ်ထားသို့ပုတ်မိမိကိုယ်တိုင်ပြုလို့အပ်သောအတ္တရာစိတ်ထားမကြောင့်မိမိကြောင့်သာလင်ဖြစ်ပွားလာသောအတ္တသံဃောတရားမခင်အမှန်၏တားလျင်မကြိုင်မိမိကိုယ်၌ရှိသောပါပံမိမိဖြစ်ရန်တတဝါကိုလေးဖြာပေးရာပုဒ္ဒဧကံဘုရားဧကံမကောင်းမှုအကုသိုလ်ကံဒီဒုံမေရန်မိမိဖြစ်ရာပညာမရှိသောတတဝါကိုအဘိမတတိအပယ်လေးပါးဝယ်များပြားရှင်ရဲ့ရှောင်လွဲမလို့ပွင့်တော့ဖြစ်စည်းတတ်ပါပေသည်လို့ဘဂဝါဘုရောရှောက်စုအောင်းလန်သူဖြစ်တော်မူသောဘုရားရှင်ကိုရောမြတ်ကအဝါစာကရုဏာရှိတာမေတ္တာအားဖြင့်မိန့်ကြားတော်မူလိုက်ပါပေသတည်း။လက္ခဏာဆရာတွေသုံးတယ်မှန်ဆိုင်တွေမှာသုံးတယ်ဘုန်းကြီးတို့ပြည့်တိုင်းစိတ်သွောဆိုတာကြားဝရနော်မှန်ကိုစိတ်နဲ့ဖြတ်တယ်မှန်ကိုဘာနဲ့ဖြတ်လဲကြောက်ကိုလည်းစိတ်နဲ့ဖြတ်တယ်နောက်တစ်ခုဘုန်းကြီးတို့အဝိဇ္ဇတွင်းနေတူးတဲ့အခါမှာအောက်မှာကြောက်ဖြာတွေခံနေရင်စိတ်သွောတက်ရတယ်ဘာသာတရားလဲအဲ့ဒီစိန်သွားဆိုတာဘေးတတ်တွေကြောက်ထဲကပြန်ထုတ်ထားတာဘယ်နဲ့ကထုတ်ထားတာလဲစိန်သွားဆိုတာတခြားကလုပ်ထားတာမတင်နဲ့ကြောက်ထဲကနေထုတ်ထားတာစိန်သွားလို့အဲ့တော့ကြောက်ထဲကလာတဲ့စိန်သွားကအဲ့ဒီကြောက်ကိုပဲပြန်ပြီးတော့ထိုးပေါက်နိုင်တယ်လို့ပဲမိမိလုပ်ထားတဲ့အကုသိုလ်ကကမိမိကိုပဲပြန်ပြီးတော့အကျိုးပေးတယ်ပေးလားမပေးဘူးလားအေးကြောက်သေးတာနေပြီးတော့ဒုစီမံပြုလုပ်ထားတဲ့ကြောက်တုကိုဖျားနိုင်တဲ့ကြောက်ရစေစိန်သွားဟာပရိသတ်တွေကြောက်ကိုပြန်ပြီးတော့ဖျားနိုင်ပေါက်နိုင်တယ်လို့ကိုပြည်သားတဲ့မကောင်းမှုအကုသိုလ်ကံကလည်းကိုယ့်ကိုပြန်ပြီးတော့ဖြစ်စီတတ်တယ်လို့ဒါကြောင့်ကြောက်မှပေါ်ထွက်စိန်လည်းနဲ့ကပေါ်ထွက်ခဲ့ရာရင်းကြောက်ရာကိုစိတ်ဖြာခွဲခြင်းပြုနိုင်စွမ်းလို့ကြိုးပမ်းလျက်သာပြုလုပ်လာသည်များစွာပေါင်းစုမကောင်းမူလီသူ့ကိုပြုမူမိုင်မဲ့သူကိုနောင်မူပြီးစီဖြိုဖြက်စီဤဒါကြောင့်အကုသိုလ်အလုတ်ကိုလုတ်ခဲ့တဲ့မဟာကာလဥပဒကကြီးဟာဒီဘဝသူလုတ်ခဲ့တဲ့အကုသိုလ်အကျွေးလာတောင်းလို့ပေးလိုက်ရတာပဲလို့ဘုရားရှင်ကိုရောမြတ်ကဘေးတားရေးစိန်သွားတဲ့ဥပမာထားဘာနဲ့ဥပမာထားလဲစိန်သွားတဲ့ဥပမာထားလို့ဒီတရားနာတော်ဟောတော်မူပါတယ်ဒါကြောင့်အလုံးတရားရှိခဲ့စိတ်ကောင်းဝင်တဲ့သူတော်စင်များလည်းပဲဒီတရားဒေသနာတော်ကိုနားကြားပြီးတော့အကုသိုလ်အလုံးများရှောင်ရှားနိုင်ကြပါစေ။ဘာလို့ဒီရှောင်းအကုသိုလ်လုံးဆိုရင်ဘာမှမလုံးနဲ့တပ္ပပါဒအကာရဏံအကုသိုလ်မှန်သမျှမပြုရရှောင်ပါကုသိုလ်မှန်သမျှမရအရပြုပါမိမိတို့စိတ်ကလေးချွေးဧသေးရာ
อีตองบาลาพยาไรญจาราเตพยาสุตุหอดอมุเกเตตะกาตองโมเบไทอกุโตหุตะเมชาวากุโตหุตะเมเนเนยายาเมียนเมียนยายาจูซาบามิมิโลสิงเกเลโกเปียวๆสินินตันนาสินเกเนทาวาเอราพยาไรญจาเตเตพุทธเจตนาเตยองดีนี้ญาအလုံးတရားရှိတဲ့စေကောင်းဝင်တဲ့သူတော်စင်းတွေကိုအကုသိုလ်လုပ်ကြဖေရှားနဲ့ကုသိုလ်တရားတွေကြိုးစားလို့ကုသိုလ်တွေကကုသိုလ်တွေမှာလဲဘုရားရဲ့အဆုံးအမဖြစ်တဲ့သီလသမာဓိပညာလို့ခေါ်တဲ့ဝိပဿနာကုသိုလ်တရားတွေကြိုးစားပွားများအထောက်ပါဝိပဿနာတရားတွေကြိုးစားပွားများအထောက်မှာအိုနာသိရဒုက္ခဘေးကလွတ်မယ်ပြေးနိုင်မှလွတ်မယ်ဘာတယ်လဲဘေးတရားအေးမပြေးနိုင်မင်းနဲ့သန္တရာထဲမှာနေခဲ့တာကြာပြီဘုရားမြတ်စွာသာနာတော်ကြီးနဲ့တွေ့တော့မှအဲ့ဒါဝိပဿနာလို့အထုတ်ပြီးတော့မဉ္ဇဉ်ဘုံဉာဏ်ရတဲ့ ठी အောင်ကြိုးစားပွားများအထုတ်နိုင်ကြပါစေဆိုတဲ့ရည်ရွယ်ချက်ဖြင့်မဟာကာလဥပဒကကြီးရဲ့အကြောင်းအရာကိုတင်ပြပြီးတော့ဒီနိုင်မှာလွတ်မယ်လို့ဆိုတဲ့တရားဒေသနာတော်ကိုခေါ်ပါတယ်ဒီတရားဒေသနာတော်ကိုနာကြားရတဲ့ဓမ္မသဝနာကုသိုလ်ကံစေရနာတရဏဂုံ၃ပါးနဲ့၅ပါးသီလကျင့်သုံးခါကိုဆောက်တည်ရတဲ့သီလကုသိုလ်ကံစေရနာတရားတော်ကိုပူဇော်သည့်အနေအဖြင့်သင်္ကန်းနဝကမဓမ္မပူဇာအစရှိသည့်တို့ကိုစေရနာသုံးနှံပြထားပြီးတော့လူရန်တဲ့ကုသိုလ်ကံစေရနာဒုက္ခလံပရမအကျဉ်းမြောက်ဆင်ရင်ခြင်းမှာပြုလုပ်ရတဲ့ဓမ္မဒါနဓမ္မပူဇာတရားအလိုလှူရတဲ့ကုသိုလ်ကံစေရနာဒီလိုပေါက်အများများလာသွားသောကုသိုလ်ကံစေရနာပေါက်ကောင်းမှုတို့ကြောင့်မအိုရမနာရမတရားဖြစ်သောမဟာအသင်္ကတတမြတ်လာစွာသောနိဗ္ဗာန်ရှိပြီမြတ်ကြီးတို့ဒီဒါနဒီသီလဒီဘာဝနာတွေနဲ့နင်မြန်စောစွာရည်ရလွယ်ရောက်လွယ်မြတ်မောက်ပြုလေနိုင်ကြပါစေကုန်သောရေလို့ပတ္ထနာအောင်စုပြုနိုင်ကြပါစေကုန်တည်း